ဒီကနေ့သာသနာတော်နှစ်2569ခုနှစ်ကောဇာနှစ်1386ခုနှစ်ဥဒဂုလဇန်10ရက်2024ခုနှစ်လေးလပိုင်း18ရက်ကြာသပတေးနေ့နနခင်ခါကာလမလေးတိုင်းဒေသကြီးပြင်ဦးလွယ်မြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေကြီးကျောင်းတိုက်တွင်မှ6ကြိမ်မြောက်ဆင်းရဲကျင်းပါကြတဲ့ခုနှစ်ရက်တရားစက္ကံပွဲဒီကနေ့6ရက်မြောက်နေ့နနခင်ခါကာလတရားဒေသနာများကို나ယူကြည်ညိုကြရင်းဖြင့်မိမိတို့ရဲ့စိတ်ကိုယုံကြည်မှုတတ်တာတရားဖြင့်အားဖြစ်စေကြမေအမှန်သိမြင်နားလည်မှုပညာတရားဖြင့်မိမိတို့ရဲ့စိတ်ကိုငြိမ်အေးစေကြမေဒီတော့ဒီကနေ့ယောဂီများကိုတနေ့တာစွမ်းအားရများလှူဒန်းထားကြတဲ့အလှူရှင်တွေကမိခင်ကြီးတော်ရွှေနိုင်အားအမှုထား၍ဒါကုညိုဟိမမုံမူဆံမိသားစုဗဟင်းရွာမြိုင်မြို့နယ်တဲ့အတော့ဘုံဘုံတို့ဒီကနေ့အလှူရှင်များနဲ့တကွယောဂီတို့ကိုဘယ်လိုတရားမျိုးဟောဖို့စီစဉ်ထားတော့ဆိုတော့မေဇီမနိကေမူလပဏာတပါဠိတော်မှာမှတ်တမ်းတင်ထားတဲ့မာရတိစနိယတုတ်တံဆိုတာလေးကိုဟောဖို့စီစဉ်ထားပါတယ်မာရတိစနိယမာနကိုချင်းချောက်ချင်းလို့အဓိပ္ပာယ်ရတယ်ရှင်မာမောက္ကလံကိုရောမြတ်ကြီးကမာနတ်ကိုအကျိုးအကြောင်းမှန်ကန်စွာပြပြီးတော့ချိန်ချောက်ခဲ့တာရှိတယ်။မာရတိစနိယမာနတ်ကိုချိန်ချောက်ခြင်းဘာလို့ဒီဒေသနာလေးကိုဟောဖို့ဘုဖုံးကစိတ်ကူးထဲမိတာတော့ဆိုတော့ဒီတုတ်တန်ထဲမှာကောင်းတဲ့လောကဓာတ်နဲ့တွေ့ရင်ဘလို့နှလုံးသွင်းရမလဲဆိုးတဲ့လောကဓာတ်နဲ့တွေ့ရင်ဘလို့နှလုံးသွင်းရမလဲဆိုပြီးတော့အကောင်းဆိုးမျိုးမျိုးသောလောကဓာတ်တရားတွေနဲ့တွေ့တဲ့အခါမှာနှလုံးသွင်းပုံနှလုံးသွင်းနည်းစဉ်းစားဆင်ခြင်ပုံဆင်ခြင်နည်းကိုမြတ်စွာဘုရားပြောပြထားတာတွေ့ရတယ်ဘုံဘုံတို့မြတ်စွာဘုရားပြောခဲ့တာတော့မဟုတ်ဘူးကောက်ကုတံမြတ်စွာဘုရားပြောခဲ့တာလောကဓာတ်တရားနဲ့တွေ့လာတဲ့အခါမှာမမကံကံရင်ဆိုင်နိုင်တတ်ဖို့ဒီလိုရည်ရွယ်ချက်နဲ့လည်းပဲဒီတုတ်တံကိုဟောပြတယ်ပေါ့နောက်ရည်ရွယ်ချက်တစ်ခုကအော်လောကဆိုတာကိုမသိတဲ့နယ်ပယ်တွေအများကြီးပါလားအလွန်တရာမှကျယ်ပြန့်ပါလားနက်နဲပါလားလို့လောကနဲ့ပတ်သက်ပြီးတော့လည်းပဲအတိအမြင်ကျယ်စီခြင်းနဲ့စိတ်ဆန္ဒရှိတာကလည်းတရားပေါ့ဒီတရားလေးကိုဟောပြခြင်းရဲ့အကြောင်းနော်မာရတိစနိယသုတ်တန်နဲ့မိဇိမနိကေမူလပါဏတာပါဠိတော်ထဲမှာနောက်ဆုံးသုတ်တန်အနေနဲ့မှတ်တမ်းတင်ထားတယ်အခါတစ်ပါးမှာရှင်မာမောက္ကလံကိုရောမြတ်ကြီးတုတ္တမာရဂီရမြို့ပဲစင်းငုံပင်တွေပေါက်နေတဲ့တမင်တော်မှာတဘာတဲ့တဲ့ရင်သုံးနေတဲ့အကြောင်းပေါ့စာလေးတေးသေးလေးနဲ့အဲ့ဒါလိုတဲ့ရင်သုံးရင်းနဲ့တနေ့တော့နေ့လယ်နေခင်စွပုံပေးပြီးတဲ့နောက်မှာအကြောင်းရှိဘက်ကလွင်တီးကောင်လေးမှာလမ်းလျှောက်နေဇင်းကြံကြွားနေမထေမြတ်ကြီးကအဲ့လိုဇင်းကြံကြွားနေတဲ့အချိန်မှာသူ့ရဲ့ဝမ်းပိုက်ထဲကလေးလံတယ်လို့ခံစားရတယ်အဲ့ဒါနဲ့ငါပဲစွမ်းနေအများကြီးစားမိလို့မြန်ပဲတွေကဖိုက်ထဲကပွားနေသလားမသိဘူးလို့သူကဒီလိုတောင်စဉ်းစားမိအဲ့ဒါနဲ့သူ့စိတ်ထဲမှာနည်းနည်းလေးမအီမသာဖြစ်လာတဲ့သဘောရှိလို့နဲ့တူပါတယ်အဲ့ဒါကြောင်းပေါ်ကြွသွားပြီးတော့ကြောင်းပေါ်ရောက်တော့ခန္ဓာကိုယ်ဖြောင်းမြောင်လေးထိုင်တက်တောင်တက်တာအနေထားလေးနဲ့ပြီးတော့သူ့ခန္ဓာကိုယ်သူပြန်ပြီးတော့စိတ်နဲ့ကြည့်တယ်ပေါ့သူကတော့ဒီတရားလမ်းကြောင်းကိုအဆုံးစွန်ရှောက်လှမ်းထားပြီးသားပုံကိုကြီးတွေဖြစ်တဲ့အတွက်ကြောင့်ကြည့်လိုက်တာနဲ့အမြင်တွေကအကုန်လုံးရှင်းနေမယ်ပေါ့ဟုတ်လား
ခုယောဂီတို့လည်းပဲတရားထုတ်နေတဲ့အချိန်မှာဘာလို့လောက်တာတော့ခန္ဓာကိုယ်ကိုကြည်တာဘာနဲ့ကြည်တာတော့စိတ်နဲ့ကြည်တာဒါအလွယ်ဆုံးတရားအထုတ်နည်းကိုပြောတာပါရက်လွာလေးချာပြီးတော့ဘာဖြစ်နေသလဲတတိထာယုံလေးပဲအတိကတ်ထာယုံလေးပဲနော်အခုဒီမှာမထေမြတ်ကြီးကသူ့ခန္ဓာကိုယ်သူကြည်တယ်တဲ့ကြည်တဲ့အခါကျတော့ဘာတွေ့တုံဆိုတော့ဥရဲမှာမနက်ဝင်နေတာကိုတွေ့တယ်တဲ့နော်ဒီလောက်ဆက်ဆုပ်เสียကောင်းတဲ့နေရာကြီးကိုဘလို့စိတ်ကူးနဲ့သူကရောက်နေတာတော့အမှန်ကတော့ဆင်းရဲစီလိုတဲ့စိတ်နဲ့ယုံညံ့တဲ့စိတ်နဲ့နှိပ်စက်မယ်ဆိုတဲ့သဘောနဲ့အဲ့ဒါ तू ရောက်နေတာဘလို့ပုံသဏ္ဍာန်ဖန်ဆင်းပြီးတော့ तू နေနေတယ်လေအဲ့ဒီဟာစဘုံဘုံကစိတ်ဝင်စားမိတယ်ပေါ့အဲ့ဒါလိုမာနကဥရဲဝင်နေတာကိုရှင်မောဂလန်ကိုရမြတ်ကြီးကမြင်တော်မူတဲ့အခါမှာမာနမြတ်စွာဘုရားရဲ့တပည့်တာဝကကိုမညှင်းဆဲနဲ့မြတ်စွာဘုရားကိုမညှင်းဆဲနဲ့မြတ်စွာဘုရားရဲ့တပည့်တာဝကကိုညှင်းဆဲတာဟာမြတ်စွာဘုရားကိုညှင်းဆဲတာနဲ့အတူတူပဲဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်သာသမီကိုနှိပ်စက်တယ်ဆိုရင်မိဘကိုနှိပ်စက်ရာရောက်တယ်ဟုတ်လားအဲ့တော့မြတ်စွာဘုရားကိုမညင်စဲနဲ့မြတ်စွာဘုရားရဲ့တပည့်တော်ဘကကိုမညင်စဲနဲ့တင်ဥရေကနေထွက်လို့ခိုင်းတယ်။ခိုင်းတော့မနက်ကဘာစဉ်းစားတော့ဆိုတော့ဒီယဟန်ကငါ့ကိုတကယ်မြင်လို့ပြောတာလားတကယ်မမြင်ဘဲနဲ့မြန်ရန်တန်ပြောနေတာလားဟုတ်တယ်တချို့ကလည်းပဲတခုခုဒုက္ခရောက်ပြီဆိုရင်နတ်ကမြန်ဝင်ပူးသလားဟုတ်လားနော်ဟိုဟာပဲနှိပ်စက်သလားရွာသူဟာပဲနှိပ်စက်သလားစုံးဟာပဲနှိပ်စက်သလားထင်ကြတဲ့လူတွေပါမရှိဘူးလားဒီရန်ကငါ့ကိုမမြင်ပဲနဲ့ရမ်းဆန်းပြီးတော့မနဲ့ထွက်လို့ခိုင်းနေတာလားမသိဘူးငါ့ကိုသူတို့ဆရာမြတ်စွာဘုရားတောင်လွယ်လွယ်နဲ့မြင်နိုင်တာမဟုတ်ဘူးဒါမမြင်ပဲနဲ့ရမ်းပြောတာနဲ့တူတယ်ဆိုတော့တာတာလေးငြိမ့်နေတယ်မထွက်ဘူးအဲ့လိုမျိုးမနဲ့ကကြံစည်စဉ်းစားပြီးတော့မထွက်တာကိုလည်းပဲရှင်မမောက္ကလန်ကမနဲ့တွေးနေတဲ့အတွေ့ကိုလည်းမြင်တယ်အံ့ဩစရာကြီးနော်မနဲ့ရဲ့ရုပ်ပိုင်းဆိုင်ရာအဖွဲ့အစည်းကိုတင်မြင်တာမဟုတ်ဘူးနော်အဲ့ဒီရုပ်ပိုင်းဆိုင်ရာအဖွဲ့အစည်းကိုအမိပြုပြီးတော့ဖြစ်နေတဲ့နာမ်ပိုင်းဆိုင်ရာအဖွဲ့အစည်းကိုပါမြင်တယ်နော်ဟုတ်လားအမှန်တရားတဲ့သင်အဲ့လိုတွေးနေတာကိုလည်းငါသိတယ်ဒီရန်ကရဟန်းတန်ပြီးတော့ငါ့ကိုမမြင်မဲနဲ့မြင်ခြင်းဟန်ဆောင်ပြီးတော့ထွက်ခိုင်းနေတာနဲ့တူတယ်လို့သင်အဲ့လိုစဉ်းစားနေတာကိုငါသိတယ်ဒါကြောင့်ထွက်ပါလို့ခိုင်းတယ်အဲ့ဒီကြတော့မှမန္တကဟာဒီရန်ကငါ့ကိုတကယ်မြင်တာအဲ့ဒါထွက်သွားတယ်ထွက်သွားပြီးတော့ဘယ်နှရက်နေတုံးဆိုတော့တကားပေါက်လူဝင်တကားပေါက်အကွယ်ကလေးမှာတာတာလေးယက်နေတယ်တဲ့အဲ့လိုယက်နေတဲ့မာနတ်ကိုရှင်မာမောက္ကလာကမြတ်စွာဘုရားရဲ့တပည့်တာဝကကိုနှင်းစေတဲ့သင့်အတွက်အပြစ်မဖြစ်ဘူးလို့မြန်သင်ထင်းနေသလားဒီလောက်ရက်တည်းရဲ့အကျိုးဆက်ဟာအလွန်မှပူလောင်ခါသီးတယ်အဲ့ဒီပူလောင်ခါသီးမှုတွေသင်စီရောက်မလာဘူးလို့မြန်သင်ထင်းနေသလားအဲ့ဒါမာနတ်ကိုထိတ်လန့်အောင်တချိန်ကဖြစ်ခဲ့တဲ့အမှန်တရားကိုဖော်ပြပြီးတော့မာနတ်ကိုချိမ့်ချောက်တယ်။ဒါကြောင့်ဒီသုတ်တံကိုမာရတ္တိစနိယသုတ်တံလို့သံဃာနာတင်ကြတဲ့မထေရမြတ်ကြီးတွေကခေါင်းစဉ်လေးတက်ပေးတာ။ဘယ်ကနေစပြီးတော့ပြောတုံဆိုတော့မာနတ်တဲ့ငါလည်းတချိန်လုံးကတင့်လို့ပဲမာနတ်တယောက်ဖြစ်ခဲ့ဘူးတဲ့။ရှင်မာမောက္ကလံကမာနတ်ဖြစ်ခဲ့ဘူးတဲ့။အဲ့ဒီမာနတ်ရဲ့နာမည်ကဒူသီမာနတ်အဲ့ဒါငါဒူသီမာနတ်ဖြစ်စဉ်ခါကာလတုန်းကငါမှာနှမလေးတယောက်ရှိတယ်နှမလေးရဲ့နာမည်ကကာလီတဲ့အဲ့ဒီတုန်းကကာလီရဲ့သားဟာတခြားမဟုတ်သင်ပဲတဲ့သင်ဟာငါရဲ့တူတော်ခဲ့ဘူးတဲ့တတဝရရဲ့သဘောကအမျိုးလေးဆက်လိုက်လို့ရှင်အမျိုးလေးတော်တယ်လို့သိရလို့ရှင်စိတ်နှလုံးကနည်းနည်းတော့နူးညံ့သွားသေးတာအော်တို့မျိုးဟဲ့ဟုတ်လားနော်နိုင်ငံခြားရောက်နေတယ်ဆိုရင်ကိုတိုင်းပြည်ရလူတွင်ဟာဒါတို့နိုင်ငံကလူဟာဟုတ်လားကိုနိုင်ငံနဲ့ဒီပြည်မျိုးရောက်တာဒါတို့နယ်ကလူဟာဟုတ်လားကိုနယ်ထဲမှာကိုရွာလူတွေ့ရင်ကိုရွာကလူဟာဒီအစွဲလေးတွေကတတဝါတွေမှာပါလို့ရှိနေတယ်အဲ့ဒါနဲ့သူ့ကိုအရင်စိတ်သိထားလေးနူးညံ့သွားအောင်အမျိုးဆက်ပြတယ်သင်ဟာတစ်ချိန်တုန်းကငါနှမရဲ့သားငါအတူဖြစ်ခဲ့တာငါလည်းအလွန်ဆိုးသောနဲ့စိတ်ထားရှိတဲ့မာနတ်ဖြစ်ခဲ့တာငါဒူတီမာနတ်ဖြစ်စဉ်ခါကာလတုန်းကဟောဒီလောက၃ပါးမှာ
ကောက်ကုတံလို့အမည်ရတဲ့မြတ်စွာဘုရားပွင့်တော်မူတဲ့ကာလမှာငါဒုတိမာနဖြစ်ခဲ့တာဒီကဘာမှာတော့တိတ်ပြီးတော့မဝေးသေးဘူးဟုတ်လားဒီကဘာမှာနော်ကောက်ကုတံကောဏကိုကတ္တပဂေါရမဘုရားလေးစုပွင့်ပြီးသွားပြီဟုတ်လားနောက်ထပ်အရိမေတ္တရာမြတ်စွာဘုရားတရှိပွင့်အောင်မယ်ဘုရားငါးစုပွင့်တဲ့ကဘာဆိုတာမင်္ဂလာအရှိဆုံးအကောင်းမွန်ဆုံးဗဒ္ဒကဘာခေါ်တာဟုတ်လားဒါပထမအဦးဆုံးပွင့်တဲ့ကောက်ကုတံမြတ်စွာဘုရားလက်ထက်မှာသူဟာဒုတိမာနဖြစ်ခဲ့တာအဲ့ဒီတုန်းကကောက်ကုတံမြတ်စွာဘုရားရဲ့လက်ရတော်ရမထေကဝိတူရလက်ဝဲရမထေကတိန်စီဝဝိတူရနဲ့တိန်စီဝအခုရှင်မမောက္ကလန်နဲ့ရှင်သာရိပုတ္တရာလိုမျိုးပေါ့အဝိတူရကသူဟာလက်ရတော်ရမြတ်စွာဘုရားရဲ့တရားဒေသနာကိုဟောပြတဲ့နေရာမှာအဲ့ဒီအရှင်မြတ်နဲ့တူတဲ့တာဝကတပါးမှမရှိဘူးတဲ့ဆိုလိုတာကဘုရားပြီးလို့ရှိရင်တရားကိုဟောပြတဲ့နေရာမှာသူသည်အလွန်ကဲဆုံးအသာလွန်ဆုံးပုဂ္ဂိုလ်ပေါ့ဒါကြောင့်သူ့ကိုဝိတုဒ္ဓလို့ခေါ်တာတဲ့အဲ့ဒါရှင်မောဂလန်ကိုတော်မြတ်ကြီးကိုယ်တိုင်ရှင်းပြတဲ့စကားပါနော်တိန်စီဝါကတော့ဘာလို့တိန်စီဝါလို့တွင်တာတုံးဆိုတော့တခါမယ်အဲ့ဒီတိန်စီဝါမထေရမြတ်ကြီးကဒီရောဒသမပတ်ဝင်စားတယ်ဝေဒနာတင်ညာချုပ်တယ်ဘာခံစားမှုမှမရှိဘူးခံစားနေရတယ်ဆိုတာဆင်းရဲတယ်ကျွတ်တော့ဒီစကားတွေကိုနားမလဲသေးပါဘူးကျုပ်လည်းနားမလဲဘူးစားတဲ့တွေ့လို့ပြောတာနားလဲလို့ပြောတာမဟုတ်ဘူးခံစားရတာဘာလဲတော့ဆင်းရဲတယ်တခါတုန်းကရှင်သာရိပုတ္တရာကနိဗ္ဗာန်ဟာချမ်းသာစွာချမ်းသာစွာလို့ကျူးရင်တဲ့အခါမှာရှင်ဥဒ္ဒရာကငါရှင်သာရိပုတ္တရာနိဗ္ဗာန်မှာဘာခံစားမှုဝေဒနာမှမရှိဘဲနဲ့ဘယ်လိုလုပ်ချမ်းသာတာတုံးလို့မေးတာမေးတော့ရှင်သာရိပုတ္တရာဘယ်လိုပြောတာအဲ့ဒီခံစားမှုမရှိလို့ကိုပဲချမ်းသာတာဟေးလို့ဖြေတာနားလဲအောင်မလားဘယ်နားလဲမလို့ချွတ်တို့နားလဲတာကတော့ချမ်းသာခြင်းဆင်းရဲခြင်းဝေဒနာနယ်ပယ်ထဲမှာပဲနားလဲတာဟုတ်လားအမှန်ကဝေဒနာဖြစ်နေတာကိုအစဆင်းရဲခြင်းတစ်မျိုးပဲဝေဒနာကိုမဖြစ်မှတကယ်ချမ်းသာအစ်စ်ဒါကစာရဖျားမှုရှိတဲ့အရိယာသူတော်စင်ကြီးတွေပြောခဲ့တဲ့စကားကိုခြေခံပြီးတော့ပြောတာကိုယ်တိုင်နားလည်လို့ပြောတာမဟုတ်ဘူးဒါပေမဲ့ဒီဥစ္စာအမှန်တရားပဲဒါကိုဘုမတို့ဘာလို့ထားရမှာတို့မှတ်သားထားရဟုတ်လားဘယ်ရောက်သွားပြန်တရားဝေဒနာတင်ညာချုပ်တဲ့ဏိရောဓသမပတ်ဝင်စားရှင်သိဉ္စီဝသူအဲ့ဒီချိန်မှာဘာဆင်းရဲမှမရှိဘူးပြောရလို့ရှိရင်နော်သူကအ ਨੇ ဆုံးအနာဂါမိမဲ့ညာဖွညာရမှလောကုတ္တရာဘက်ကလောကီဘက်ကလည်းစတုထဆန်ရမှဝင်စားလို့ရတာဒီဒေါရသမပတ်ဆိုတာအဲ့ခုနှစ်ရက်ထိနော်စားတဲ့တောက်တဲ့ကိစ္စမလို့အကျဉ်းကြီးချင်းငယ်စွန့်တဲ့ကိစ္စမလို့အလွန်ငြိမ်းအေးစွာနေကြတဲ့နေနီးလို့ဆိုနိုင်ပါတယ်အဆင်အမြင့်ဆုံးနေနီးပါဟုတ်လားအဲ့တော့ဏိရောဓသမပတ်ဝင်စားနေတဲ့အချိန်မှာဒီယဟန်ကိုတတ်လို့လည်းမရဘူးမီးရှို့လို့လည်းမရဘူးဘာမှဖြည့်ဆည်းလို့မရဘူးတရားရဲ့အစွမ်းတတ္တိအံ့ဩစရာအဲ့တော့တိပင်တိပင်ရဲ့အောက်မှာအဲ့လိုပဲငုတ်တုတ်ကလေးထိုင်ပြီးတော့ဏိရောဓသမပတ်ဝင်စားနေအဲ့တော့နွားချောင်းသားတွေကတွေ့ရောတွေ့တဲ့အခါကျတော့ကြည်တယ်ဟာမလှုပ်မရှက်ကြီးထိုင်နေတာမနေ့တည်းကစားထိုင်နေတာညနေဆောင်ထိမထားဘူးအကောင်းမှဟုတ်လားနှာခေါင်းသားဘာနာသွားလက်တွေဘာတွေနဲ့ကတ်ကြည့်မှာအသက်လည်းမရှိဘူးဟာဒီဟာငုတ်တုတ်ကြီးပြန်တော်မူနေတယ်ဟာသူကသေးနေတယ်လို့ထင်တယ်နော်ဟောကဘာဖြစ်နေတာတော့ဏိရောဓသမပတ်ဝင်စားနေတာအဲ့ဒါနဲ့ဒီတိုင်းငုတ်တုတ်ကြီးပြန်တော်မူနေတာကောင်းပါဘူးဆိုပြီးတော့နတ်တိခဲ၆တွေမြဲ၆တွေအရွက်၆တွေရသည်မအကုန်ရှာရှာပြီးတော့အပုံကြီးပုံတယ်သူ့ဘောဖုံးပြလိုက်တယ်ဖုံးပြီးတော့မီးရှို့ပြစ်တယ်နော်ဒီပုတ်ပွားနေတဲ့ခန္ဓာကိုယ်ကြီးကပဝန်းကျင်ကိုဒုက္ခမပေးပါစေနဲ့ဆိုတဲ့စိတ်နဲ့သူတို့ကတော့ဘာလုပ်ကြတာတော့မီးရှို့ကြတာဒါပေမဲ့မီးကမထေမြတ်ကိုမလောင်ဘူးအဲ့ဒီမီးစာတွေကိုပဲလောင်ကျွမ်းသွားသင်္ကန်းလည်းမလောင်သူကအံ့ဩစရာမသူရဲ့ပြိခရာကိုမလောင်ဘူးသူကဒီဏိရောဓသမပတ်မဝင်စားခင်တည်းကသူကအဋိဌံပြုတ်ရတဲ့အပိုင်းတွေရှိတယ်အဲ့ဒါတွေကတည်တည်ချာချာလေးရှင်းပြမှနားလည်နိုင်မယ့်အပိုင်းလေးတွေပေါ့ဒီမှာအတူချုပ်ပြောရရင်တော့နောက်နေ့မနေ့စွန့်ခံကြွလာတဲ့မထေမြတ်ကခုနှစ်ရက်ရှိလို့ပေါ့လေပြားတွေပါတွေခါဖက်ပြီးတော့တခါတည်းမနက်ခင်းအချိန်ကြတော့သင်္ကန်းယုံပြီးတော့ရွာထဲဆွန့်ကန်ကြွားလာမီးရှို့ပြစ်ခဲ့တဲ့ကလေးတွေကဟာဒီဟာမသေးဘူးဟာဟာသေးပြီးသားအဲ့ဒါတကိုးကြီးလို့သေးပြီးသားပြန်ရှင်လာတာဟုတ်လားသေးပြီးသားဘလို့ပြန်ရှင်မယ်တော့ဟုတ်လားဒ
ဒါပေမဲ့ကလေးတွေကတော့လူတွေကတော့ဘယ်လိုထင်ကြအောင်ဆိုတေပြီးသားတဖန်ပြန်ရှင်တယ်လို့ထင်ကြအားတဲ့အဲ့ဒါကြောင့်သူ့ရဲ့နာမည်ကိုတိန်စီဝါတဖန်ပြန်ရှင်တယ်ပေါ့အမှန်တဖန်ပြန်ရှင်တာဟုတ်လားမဟုတ်အဲ့လိုဝိထုဒာနဲ့တိန်စီဝါဆိုပြီးတော့လဝဲရံလဲရတော်ရံပထေမြတ်ကြီးနှစ်ပါးချံရံပြီးတော့ကောက်ကုတ္တမြတ်စွာဘုရားလောကသုံးပါးမှာထင်ရှားပွင့်တဲ့အချိန်မှာငါဒူးဒီမာနဖြစ်ခဲ့တာတဲ့အဲ့ဒီတော့ငါဘာစဉ်းစားတာတုန်းဘာတွေးတာတုန်းဆိုတော့ကြည်စမ်းဒီယဟန်နေရဲ့ဖြစ်ပုံကိုငါဘာမှမသိရသူတို့ထိုင်းပြီးတော့ဘာတွေလုပ်နေကြတယ်ဆိုတာလည်းငါကောင်းကောင်းမသိဘူးတချို့ယဟန်တာတွေပြိဋိဘံစံသွားပြီဆိုရင်ဘယ်ဘဝရောက်တယ်လဲဆိုတော့သူရှားကြည့်တယ်မတွေ့ရဘူးယဟန်တာဖြစ်သွားပြီဆိုတော့ဘယ်ဘဝရောက်သွားတယ်ဆိုတာမရှိဘူးတော့ဉာဏ်နဲ့တရားတွေသိရင်မနက်ကသိတယ်ဘယ်ရောက်သွားတယ်ဒီကောင်ဘယ်ရောက်သွားတယ်ဆိုတာသိတယ်ယဟန်တာမထေမြတ်တွေပြိဋိဘံစံသွား तू မသိဘူးအဲ့ဒီအချက်ကိုလည်းသူ့စိတ်ထဲမှာသူမကျက်စားနိုင်တဲ့နယ်ပယ်မှာဒီယဟန်นี่ကျက်စားနေတယ်ဆိုတာ तू သိတယ်။သူညံမတတ်ဝင်နိုင်တဲ့နယ်ပယ်မှာယဟန်นี่ညံတတ်ဝင်နိုင်တယ်ဆိုတာကို तू သိရဲ့။အဲ့ဒါမှ तू စိတ်ထဲမှာဒီကိစ္စကိုအစာမကြေဘူး။မကြေနဲ့ဘူး။အဲ့ဒါနဲ့ဒီယဟန်นี่ကိုနှောက်ရှက်ခြင်းနဲ့စိတ်ကသူ့မှာအလိုလျောက်ဖြစ်တယ်။ဟုတ်လား။အဲ့တော့ဒီယဟန်นี่ကိုနှောက်ရှက်ဖို့ဆိုတာလည်းပဲသူ့ရဲ့စိတ်ထဲမှာတော့မတင့်တော်တဲ့အတွေ့အကြံတွေမဟုတ်တာတွေအဲ့ဒါလို့စားရရရေးပြထားတာတော့နော်တခုခုတည်းဝင်မယ်ဆိုရင်နော်အကြအပေါက်ကလေးရှိမှဝင်လို့ရမယ်ပေါ့နော်အဲ့ဒါလို့ပဲဒီယဟန်နေကိုဝင်ရောက်ပြီးတော့နှိပ်ဆက်ခြင်းနဲ့ဆိုလို့ရှိရင်ယဟန်နေရဲ့အပြစ်အနာစာအကြအပေါက်လေးကိုသူကဖန်တီးခြင်းအဲ့ဒါနဲ့ဘာလို့တုံဆိုတော့လူတွေရဲ့စိတ်ထဲမှာယဟန်တော်တွေရဲ့အပေါ်မှာကြီးညိုတဲ့သဘောမရှိအောင်ပြင်းမာတဲ့သဘောတွေဖြစ်အောင်လှည့်စားပထမအဆင့်သူကတ်တိုက်တဲ့သဘောလောက်တာပေါ့နော်ဘလို့လှည့်စားတာတော့ဆိုတော့ယဟန်တော်တွေရဲ့မတင့်တော်တဲ့ပုံပန်းတရံတွေကိုအမျိုးမျိုးဖန်ဆင်းတယ်နော်မတုကာမတွေနဲ့တူနေတဲ့ပုံတွေနော်အမျိုးမျိုးမတင့်တော်တာတွေတောက်စားမူးယူနေတာမျိုးတွေအဲ့ဒါမျိုးတွေကိုလူလောကထဲရောက်အောင်ဖန်ဆင်းတယ်လူတွေရဲ့အမြင်အကြားတွေကိုရောက်အောင်ဖန်တီးတာအဲ့ဒီမှာလူတွေကတော့အဟုတ်ထင်တာပေါ့အဟုတ်ထင်တဲ့အခါကျတော့ဒီယဟန်တွေကိုတွေ့လို့ရှိရင်ဆေးရကြတယ်ကျိန်းပေါင်းကြတယ်နော်ဆွန်းလောင်းတာဘာညာလဲတချို့မရှိဘူးအဲ့တော့ယဟန်လောကမှာအဲ့ဒီအချိန်အခါတုန်းကအလွန်မှပင်ပန်းဆင်းရဲတယ်ပေါ့ဘဇုလက်ချက်တုန်းဆိုတော့မာနရဲ့လက်ချက်တယ်အဲ့လူတွေကဒါမာနကလှည့်စားလို့ဒီလိုဖြစ်နေတာလို့မသိဘူးအဲ့ဒါမာနကလည်းလူတွေကိုဝင်ပူးပြီးတော့သူကနှောက်ရက်တာမဟုတ်ဝင်ပူးပြီးတော့နှောက်ရက်ရင်အကုသိုလ်ကသူ့ပဲဖြစ်မှာလူတွေမှာမဖြစ်ဘူးအခုကလူတွေကိုအမြင်မှအောင်အရင်လှည့်စားအဲ့တော့အဲ့ဒီအကုသိုလ်ကဘဇုမှဖြစ်တုံဆိုတော့အဲ့ဒီအထင်မှားတဲ့လူတွေမှပဲဖြစ်တယ်။ကြောက်စရာကြီးနော်။ဒါကြောင့်အဲ့ဒီခေတ်ခါကလူတွေသေးကြပြီဆိုရင်များသောအားဖြင့်အပေပုံပဲရောက်ကြတာများတယ်တဲ့။အဲ့ဒါလေးပါမှတ်တမ်းတင်ထား။လောကကြီးကျေပြန့်နေဆိုတာလေးကိုပြောပြတာနော်။ဟုတ်လား။အဲ့ဒါလိုမာနကလူတွေရဲ့အမြင်ထဲမှာယဟန်နေရဲ့မတင့်တော်တာတွေကိုနော်ဖန်ဆင်းပြတဲ့အတွေ့အကြောင်းနော်ယဟန်နေရဲ့တန်တန်မှာယဟန်လောကမှာအလွန်မှထိခိုက်တဲ့နော်အနိဋ္ဌာယုံစိုးဝါတဲ့လောကရံစုတွေ့ကြုံနေရတဲ့အခြေအနေပေါ့အဲ့ဒီလိုအနေအထားမျိုးသူဘာကြောင့်ဖန်တီးတာတုံးဆိုတော့ယဟန်နေကိုနှောက်ရက်ခြင်းလို့အဲ့ဒါကိုလည်းမြတ်စွာဘုရားသိတယ်ကောက်ကုတ္တမြတ်စွာဘုရားသိတဲ့အခါကျတော့ယဟန်နေအားလုံးကိုရှုဝေးပြီးတော့ယဟန်တို့မနဲ့လှည့်စားတဲ့အတွက်ကြောင့်လူတွေရဲ့စိတ်ထဲမှာသင်တို့ရဲ့ပုံမှာအမြင်မကြည်ရဘူးနော်ပြောရလို့ရှိရင်အနိဋ္ဌလောကရံစိုးရတဲ့လောကရံတွေ့နေတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကလူတွေရဲ့တန်တမ်းမှာအမြင်ကြီးသွားအောင်လုပ်ပေးမယ်လို့မြတ်စွာဘုရားစိတ်မကူဘူးအဲ့ဒါလေးလည်းဘုန်းဘုရားစိတ်ဝင်စားတယ်မန္တတောင်တက်နိုင်သေးတယ်မြတ်စွာဘုရားဘာလို့မတက်နိုင်ရမလဲစဉ်းစားကြည့်တာပေါ့နော်ဒါပေမဲ့မြတ်စွာဘုရားအဲ့ဒါလိုလူတွေအမြင်ကြီးသွားအောင်ပြန်လဲပြီးတော့ပြုပြင်ပေးလိုက်တာမျိုးမရှိဘာလို့လဲဆိုတော့အဲ့ဒီတွေးကြုံနေတဲ့လောကရံစိုးကိုနိမလန်းမှခန္ဓာကြီးရှိအောင်လှုပ်ဖို့နိလန်းကိုပဲမြတ်စွာဘုရားပေးတယ်။အဲ့ဒါကိုလည်းဘုံဘုရားသဘောကျတယ်။လောကဆိုတာကဘယ်သူမှမလှည့်စားလည်းပဲဖြစ်နေတာတွေဖြစ်နေတာ။ဟုတ်တယ်မဟုတ်လား။ဒါကတော့မနက်လှည့်စားလို့မဟုတ်တာဖြစ်နေတာဆိုကြပါစို့။ဘယ်မနက်မှမလှည့်စားဘဲနဲ့သူ့အတူမဟုတ်တာလောကဒဏ်တွေကလည်းတွေ့နိုင်တဲ့အခြေအနေနော်ရှိတဲ့အခါကာလမျိုးမရောက်နိုင်ဘူးလား။ရောက်နိုင်တာပဲ။ဘာမှနက်မှမလှည့်စားဘဲနဲ့စိုးရတဲ့လောကဒဏ်ကိုဘုံဘုံတို့တွေ့ရနိုင်တာပါပဲ
ဟုတ်လားလောကရဲ့သဘောဆိုတာကတော့ကောင်းနေတွေ့တဲ့ခါတွေ့ရှုနေတွေ့တဲ့ခါတွေ့တာရှောင်လွတ်လို့ရတဲ့ကိစ္စတွေမှာမဟုတ်တာကိုဟုတ်လားအဲ့တော့မြတ်စွာဘုရားကသိုးတဲ့လောကဓာတ်နဲ့တွေ့တဲ့ခါမှာဘယ်လိုရင်ဆိုင်ရမလဲဆိုတဲ့နီးလန်းကိုပဲအဲ့ဒီမှာပေးတာအဲ့ဒီနီးလန်းကိုပြောခြင်းလို့ဘုန်းဘုန်းကဒီတရားလေးကိုဟောပြတယ်အဓိကတော့အဲ့ဒါပါပဲရည်ရွယ်ချက်ကခုသိုးတဲ့လောကဓာတ်နဲ့တွေ့ရင်ဘယ်လိုရင်ဆိုင်ရမလဲဘယ်လိုဖြတ်သန်းရမလဲနော်ဘယ်လိုစိတ်ဓာတ်တွေကိုယ်တန်တန်မှာများပြားအောင်ထူထောင်ပြီးတော့လောကဓာတ်စုကိုကာကွယ်မလဲတနည်းအားဖြင့်လောကဓာတ်စုနဲ့တွေ့တဲ့အခါမှာကိုယ်စိတ်ကိုမတုံမလှုပ်ဖြစ်အောင်ဘယ်လိုကြိုးပမ်းအားထုတ်ကြမလဲအစိုးရလောကဓာတ်နဲ့တွေ့တဲ့အခါမှာရင်းဆိုင်ဖြတ်သန်းဖို့လိုအပ်တဲ့အရည်အသွေးအဲ့ဒါမြတ်စွာဘုရားနော်ဘာကိုနီးလန်းပေးလဲဆိုတော့ဗြဟ္မဝိဟာရတရား၄ပါးကိုနီးလန်းအနေနဲ့ပေးတယ်ဗြဟ္မဝိဟာရနားထဲမှာရင်းနှီးပြီးသားနော်ဗြဟ္မဆိုတာကတော့ဗြဟ္မကြီးတွေမြင့်မြတ်တဲ့ပုဂ္ဂိုလ်ပေါ့ဝိဟာရဆိုတာနေတာမြမတို့ရဲ့နေခြင်းတနည်းအားဖြင့်မြင့်မြတ်သောပုဂ္ဂိုလ်တို့ရဲ့နေခြင်းမြမဝိဟာရမြတ်သောနေခြင်းကြီးဘယ်နှမျိုးရှိတာလဲ၄မျိုးဘာတွေရပါတယ်ရုပ်မေတ္တာကရုဏာမုဒိတာဥပေက္ခာအလုံးနားလေကြနော်မေတ္တာဆိုတာတတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာကိုလိုလားလားဟုတ်လားကရုဏာဆိုတာကတော့တတ္တဝါတွေတွေ့ကြုံခံစားနေရတဲ့ဆင်းရဲဒုက္ခတွေကနေလွတ်မြောက်သွားစေခြင်းတာ။နော်မုဒိတာဆိုတာတတ္တဝါတွေအစဉ်ပြေမြဲပြည်နေကြပါစေလို့တတ္တဝါတွေအစဉ်ပြေမှုကြုံတဲ့ခါကာလမျိုးမှာစိတ်ထဲကဝမ်းသာနိုင်တာကရုဏာနဲ့ပိုခတ်တယ်မုဒိတာကဟုတ်လား။ဥပေက္ခာဆိုတာကြတော့သူကဉာဏ်နဲ့ရှင်တဲ့လေးလျူရှုမှုဉာဏ်ဆိုတာမှန်သိတဲ့သဘောဒီနေရာမှာဘာကိုအမှန်သိတာတုံးလို့မေးလို့ရှိရင်အကြောင်းအကျိုးသဘာဝကိုအမှန်သိတာတတ္တဝါရရဲ့တဏ္ဍာမဖြစ်နေတဲ့ကောင်းကျိုးပဲဖြစ်ဖြစ်ဆိုးကျိုးပဲဖြစ်ဖြစ်အဲ့ဒီအကျိုးရလက်တွေဟာအကြောင်းတရားရှိလို့ဖြစ်တာဟောဆိုးเสียရအကြောင်းရှိရင်ဆိုးတာပဲကောင်းเสียရအကြောင်းရှိရင်ကောင်းတာပဲအဲ့ဒီအကြောင်းတရားကိုတကယ်ကိုပြီးပြီးပြင်းပြင်းမြင်တဲ့ခါကာလမျိုးမှာတတ္တဝါရဆင်းရဲနေခြင်းကြောင့်တော့လည်းကောင်းချမ်းသာနေခြင်းကြောင့်တော့လည်းကောင်းသူ့စိတ်ထဲမှာတုန်လှုပ်မှုမရှိဘူးမြင့်မြတ်သောလေးလူရှုမှုဥပေက္ခာဖြစ်လာတယ်โอ้กูปิゅดากูผิดจ๋ากูลุกถ่าดากูย่าจ๋าบ้ามาไม่ตัดหน่ายตะบ้อปอกล่ะไม่ตีเนาะกังกังเยอโจโกเมียนโลสိတ်แท้กะลิลิวชุ่นหน่ายเนตะบาวะอะห่าวะลุกขอโตเมี้ยเม็ดตออุเบกขาเตยาเอริอุเบกขาเตยาอะเช่นอเมญซงเวกูเมษวะพะยากะมะก๊อกเนโลกะรันเนต่วยเดคากาลาမျိုးมาเอริภิมาวิหารเตยา4บาเนเนยะเมโลตินเปยအဲ့ဒါကိုမြမဝိရတရား၄ပါးနဲ့နေဖို့သင်ပေးတဲ့နေရာမှာမြတ်စွာဘုရားအသေးစိတ်ကလေးသင်တယ်။နော်။ပထမဦးဆုံးမေတ္တာတရားနဲ့ပတ်သက်ပြီးတော့ဘလို့ပြောရော။နော်။တပ္ပတိတပ္ပတ္ထဒါယတပ္ပဝန္တံလောကမေတ္တာသာဂတိနာစေတ္တာဝိပုလေနာမဟဂတိနာအပ္ပမနေနာအဝေရေနာအဗျာပိစေနာပရိတဝဝိရတ္ထံ။ဒါကောက်ကုတ္တမြတ်စွာဘုရားစကလုံးအတိအကျနော်။အယက်မျက်နှာတစ်ခုကိုရှေ့ရှုပြီးတော့ဆိုကြပါစို့အရှိယမှာရှိကြတဲ့အလုံးသောတတ္တဝါ၏ယောဂီတို့မနေ့တိုင်းမေတ္တာကမ္မဋ္ဌာန်းစီးပြန်ကြရတယ်ဟုတ်လားအရှိယမှာရှိတဲ့တတ္တဝါ၏ဘယ်တတ္တဝါကိုမှမချန်ဘူးပေါ့အဲ့ဒါကိုပြောပုံလေးရပါတော့တပ္ပတိအလုံးစုံသောအယက်မျက်နှာမှာရှိကြတယ်အလုံးစုံသောနေရာမှာရှိကြတယ်တတ္တဝါ၏အပေါ်မှာတပ္ပတ္ထတာရတယ်ကိုနဲ့နှိုင်းရှင်ပြီးတော့တဲ့ဟောမေတ္တာပွားတဲ့နေရာမှာအရေးကြီးဆုံးကအဲ့ဒါပဲတတ္တဝါအလုံးရဲ့အပေါ်မှာကိုယ်ကိုကဲ့သို့နော်မှတ်ထင်တဲ့စိတ်ရှိရမယ်ကိုချင်းစာတရားပေါ့ဒီနေရာမှာကိုချင်းစာတရားဆိုတော့ပြောလိုက်တဲ့အခါကျတော့နည်းနည်းလေးပိုးပြီးတော့လေးလေးနက်နက်လေးပိုးပြီးတော့တွေးစီခြင်းတယ်နော်ကိုချင်းစာတရားဆိုတဲ့အခါမှာကိုကဘယ်လိုစိတ်ဓာတ်မျိုးရှိတာတော့ကိုကဘယ်လိုအလိုဆန္ဒမျိုးရှိတာတော့အဲ့ဒါကိုဖုံဖုံတို့စီစစ်ဖို့လိုတယ်ဖုံဖုံတို့မှာအလွန်ကြီးမားတဲ့အလိုဆန္ဒကြီးတွေရှိတယ်ဘာလို့ဘေးရန်ကင်းခြင်းနဲ့ကျမကြီးမဖောက်ပြန်ခြင်းမူစိတ်တွေလည်းမဆင်းရဲခြင်းမူအဲ့ဒီကြီးမားတဲ့အလိုဆန္ဒရှိတယ်မို့လားအဲကိုယ်နဲ့နှိုင်းစာရမယ်ဆိုတာအဲ့ဒါကိုပြောတာတော့တတ္တဝါတွေဟာလည်းငါလိုပဲလို့သဘောထားရဟုတ်ပြီးတော့အဲ့ဒါနဲ့ပို့ပြီးတော့လေးနဲ့တဲ့အမြင်တစ်ခုဟာဖုံဖုံတို့ကကိုကိုကိုဘယ်လိုသဘောထားသလဲကိုဆိုရင်ကောင်းစေခြင်းနဲ့ချစ်မြတ်နှုတ်မှုလည်းရှိတယ်အကုန်လုံးပေါ်လေတော့ကိုဆိုလို့ရှိရင်ဖုံဖုံတို့ကဘယ်လိုတော့အလုံးမမြတ်နိုးတဲ့သဘောလည်းရှိတယ်ကောင်းစေခြင်းတဲ့သဘောလည်းရှိတယ်မကောင်းတာဘာမှမဖြစ်ခြင်းဘူးအဲ့လိုပဲသူများအပေါ်မှာလည်းပဲမျက်နှိုးတဲ့စိတ်မကောင်းတာမဖြစ်စေခြင်းတဲ့စိတ်ကောင်းတာဖြစ်စေခြင်းတဲ့စိတ်တွေဖုံဖုံတို့ရှိရမယ်လို့ဆိုလိုတာအားလုံးသောတတ္တဝါတွေရဲ့အပေါ်မှာကိုယ်ကဲ့သို့သဘောထားနိုင်တာကောင်းတာနော်ဒီဥစ္စာလေးက
အဲ့ဒါမေတ္တာပွားမယ်ဆိုရင်အဲ့ဒီစိတ်ကလေးအရင်မွေးရမယ်နော်တပ္ပတိတပ္ပတ္တာယတပ္ပဝန္တံလုံးစုံသောနေရာမှာရှိကြတဲ့လုံးစုံသောတတ္တဝါတွေကိုနော်ကိုယ်နဲ့တန်းတူထားပြီးတော့ကိုယ်ကဲ့သို့ရှုမြင်ပြီးတော့တပ္ပဝန္တံအလုံးစုံသောတတ္တဝါတွေရှိနေကြတဲ့လောကဟဲ့ဒီတတ္တလောကကြီးတစ်ခုလုံးကိုတဲ့နော်မေတ္တာတရားထားရမယ်ဆိုတဲ့နေရာမှာဘလို့လေးတောင်မြတ်စွာဘုရားပြောတော့ဝိပုလေနပြန့်ပြောသောပြီးနည်းနည်းရှင်းပြမယ်မဟဂရေနမြတ်သောအဖြစ်သို့ရောက်သောအပ္ပမနေနအတိုင်းတာပမာဏမရှိသောအတိုင်းရှိမရှိသောအဝိရေနယံမရှိသောအပြပိစေနဆင်းရဲခြင်းမရှိသောမေတ္တာတဟဂတိနာစေတ္တာမေတ္တာနဲ့ရှင်သောစိတ်ဖြင့်ပရိဒဝဖြန့်နှံ့၍ဝိရထထနေကြကုန်တော်တဲ့။နောက်တတ္တဝါတွေရဲ့အပေါ်မှာမေတ္တာနဲ့ရှင်တဲ့စိတ်ကလေးပြန့်နှံ့စေပြီးတော့နေရမယ်တဲ့။အဲ့ဒါမေတ္တာကိုဘယ်လိုအဓိပ္ပာယ်ဖွင့်တော့ဝိပုလေနပြန့်ပြောတော်ကြီးကျယ်တဲ့။မေတ္တာစိတ်ကဘယ်လောက်ထိကြီးကျယ်တုံးဆိုလို့ရှိရင်သူကအပမာနေနပမာဏပြလို့မရဘူးဘလောက်လို့ပမာဏပြလို့မရဘူးအတိုင်းတာမဲ့သင်္ချာလွန်နေပေါ့နော်ကနန်းတွေကိုကျော်လွန်သွားတယ်ပေါ့အဲ့ဒီစိတ်ကမဟဂတိနာအလွန်မှလည်းပဲမြင့်မြတ်တဲ့အဖြစ်ကိုရောက်တယ်ဘာကြောင့်လဲဆိုတော့အဝိရေနယံသဘောမပါဘူးအပြပိစေနဆင်းရဲတဲ့သဘောမပါဘူးမြင့်တာတကယ်ဖြစ်နေပြီဆိုရင်ယံဆိုတာအဝေးကြီးဟုတ်လားဆင်းရဲတဲ့သဘောလည်းမရှိဘူးမြင့်တာမှာချမ်းသာတဲ့သဘောသာပြည်နေတယ်ဒီသဘောလေးအဲ့လိုစိတ်နဲ့တတ္တလောကကြီးတစ်ခုလုံးကိုကိုယ်ကဲ့သို့သဘောထားပြီးတော့မလုပ်ကြရမလို့ပြန့်နှံ့စေရမယ်ဖြန့်ပြီးတော့နေကြရမယ်လို့မြတ်စွာဘုရားအဲ့လိုသင်ပေးတာမေတ္တာနော်မေတ္တာဆိုတာဘာတုံးလို့မေးရင်ရိုးရိုးရှင်းရှင်းလေးထိထိမိမိဖြေတတ်ပါစေနော်မေတ္တာဆိုတာဘာလဲတတ္တဝါတွေကိုချမ်းသာစေခြင်းဒါဘေးရန်ကင်းကွာကိုယ်စိတ်နဲ့ဘုရားချမ်းသာကြပါစေဆိုရင်ဒါလုံလောက်ပါပြီဟုတ်လားမေတ္တာပြီးတော့ဘာလာမလို့ကရုဏာဟုတ်လားကရုဏာကရုဏာဆိုတာကတတ္တဝါတွေရဲ့ဆင်းရဲဒုက္ခကနေလွတ်သွားစေခြင်းတဲ့သဘောတတ္တဝါတွေတွေ့ကြုံနေရတဲ့ဆင်းရဲဒုက္ခကနေလွတ်မြောက်သွားစေခြင်းတဲ့သဘောအဲ့တော့ဒီကရုဏာကနည်းနည်းလေးအတိပဲလေးနဲ့တယ်ဘာလို့လဲဆိုတော့သူကလူတစ်ယောက်နဲ့တစ်ယောက်เนาะကရုဏာတရားထားတဲ့နေရာမှာကရုဏာအကြီးသေးဟာသူ့ရဲ့ဉာဏ်ပညာအကြီးသေးပေါ်မှာပဲမူတည်နေတယ်ကရုဏာဆိုတာတတ္တဝါတွေဆင်းရဲဒုက္ခကလွတ်ပါစေလို့เนาะဆန္ဒထားတဲ့သဘောတော့တတ္တဝါတွေဟာဆင်းရဲနေသလားချမ်းသာနေသလားတတ္တဝါတွေဆင်းရဲတယ်ဆိုရင်လည်းဘယ်တိုင်းသာတိဆင်းရဲနေတာတော့တတ္တဝါတွေဟာဆင်းရဲနေကြပါတယ်ဆင်းရဲမနေကြပါဘူးလို့เนาะသိနိုင်တယ်မြင်နိုင်တယ်ဆိုတာဉာဏ်ရှိမှသာလင်သိနိုင်တာဟုတ်လားအဲ့တော့ဘုဖုံတို့တတ္တလောကကြီးတစ်ခုလုံးကိုကြည့်မယ်ဆိုရင်မြတ်စွာဘုရားရဲ့အမြင်ကတော့ဘလို့မြင်ပါတော့ဒုက္ခတွေလိုပဲမြင်ပါပေါ့စီဝါရေးဆင်ပြေးနေလဲသူကဒုက္ခတဲ့ပဲ။ကျမ်းမာရေးကောင်းနေလဲဒုက္ခတဲ့ပဲ။ကျွတ်တို့ရဲ့ဉာဏ်အမြင်ကြတော့အဲ့လောက်ထိမစူးကြဘူးပေါ့နော်။ယောဂနှိပ်ဆက်လို့ဟာတကယ်ကိုတေကောင်ပေါင်းလဲဖြစ်နေဆို။အော်တနာလိုက်တာ။အနာကြီးတွေပေါက်နေဆို။အော်တနာလိုက်တာ။ဟုတ်လား။ခြေတွေလက်တွေပြက်နေတယ်မျက်စိမျက်နှာဟာတကွဖြစ်ပြက်စီးနေတယ်ဆိုရင်ဘုံတို့ဘာဖြစ်တော့တနာ။ဘုံတို့ကထင်သာမြင်သာရှိတဲ့ဒုက္ခတွေတွေ့တဲ့အခါကာလမျိုးမှာသာတနာရကောင်မှန်သိ။ဖုံးကွယ်နေတဲ့ဒုက္ခတွေနှိပ်စက်တာကိုခံနေရတာကြတော့ဘုန်းဘုရားတနာအောင်မှမသိဘူး။ဆင်းရဲမှမှမသိတာ哦။ဟုတ်လား။ဒါကြောင့်ကရုဏာတရားအကြီးသေးဟာဘယ်ပုံမှာဘုန်းဘုရားတို့မူတည်နေမယ်လို့မြင်နိုင်မလဲ။ပညာပုံမှာမူတည်နေတယ်။ဟုတ်လား။ဒါကြောင့်မြတ်စွာဘုရားကမဟာကရုဏာရှင်လို့ဘာကြောင့်ပြောတာလဲ။မြတ်စွာဘုရားအတိမြင့်ဆုံးဖြစ်တဲ့အတွက်ကြောင့်တတ္တဝါတွေရဲ့ပုံမှာတနာကျင်တာမှုအကြီးမားဆုံးဖြစ်ရတာ။ဒီသဘောလေးကိုဘုန်းဘုရားနားလည်စေချင်တာဟုတ်လား။ဒါကြောင့်ကရုဏာတရားကိုစိတ်ဝင်စားတယ်ဆိုရင်တတ္တဝါတွေဒုက္ခရောက်နေတယ်ဆိုတဲ့အနေအထားကိုဘုန်းဘုရားနဲ့နဲ့ရှိုင်းရှိုင်းမြင်ဖို့လိုတယ်။ယေရှုဘုရားရဲ့မဟာကရုဏာဉာဏ်ကိုဖွင့်ဆိုတဲ့နေရာမှာယေရှုဘုရားတတ္တဝါတွေကိုဘလို့မြင်တာတုံးနဲ့။နော်အိုနာတိတို့မောင်းနှင်ဖို့လူတို့မမြဲပါတကား။အဲ့ဒီတည်းမှာလည်းအဲ့ဒါကိုတွေးရတယ်။တတ္တဝါတွေဟာမသွားခြင်းလဲသွားသွားခြင်းလဲသွားတွန်းပို့တာကိုခံနေရတယ်စွဲငင်တာနောက်ကိုတကောက်ကောက်လိုက်နေရတယ်ဘယ်ကိုစွဲတာခံရတာလဲဆိုတော့အသက်ခံရမယ့်နေရာကိုဆွဲတာကိုခံရတာအသက်ခံရမယ့်နေရာကိုတွန်းပို့တာကိုခံရတာယေရှုဘုရားအဲ့လိုမြင်တာနော်တေဖို့သွားနေကြတာအဲ့လိုမြင်တာဟုတ်လားဒါထင်သာမြင်သာတာကိုပြောတာတော့အများကြီးပဲအဲ့ဒီမဟာကရုဏာဉာဏ်ပါဟိုယေရှုဘုရားကိုတော်တိုင်မဟာကရုဏာဆိုတာဘာကိုပြောတာတုံးဆိုတော့ဖွင့်ဆိုပြထားတာရှိတယ်တတ္တဝါတွေရဲ့စိတ်နှလုံးမှာစူးဝင်နေတဲ့တက္ကဋိဋ္ဌိဒီဥသောမြားညောင်းကိုငါလွဲလို့ဘယ်သူမှလည်းနှုတ်မပေးနိုင်ဘူးအဲ့ဒီအမြင်နဲ့လည်းပဲမြတ်စွာဘုရားတတ္တဝါတွေရဲ့ပုံမှာသနာတော်မူတယ်လို့အဲ့လိုလည်းပဲမြတ်စွာဘုရားဖွင့်ပြတာရှိတယ်။တက္ကဒိဋ္ဌိတဲ့ယုံနာကိုဘယ်လိုမြင်တာတော့ပုဂ္ဂိုလ်တတ္တဝါလို့မြင်တာ
အဲ့ဒါဘာရဲ့မျိုးစည်ဖြစ်နေတာတော့အပေမျိုးစည်ဖြစ်နေတယ်အလားလားမကောင်းဘူးမြင်တယ်မြတ်စွာဘုရားအဲ့လိုမြင်လေလေတတ္တဝါတွေရဲ့ပုံမှာဘာဖြစ်လေလေတော့တဏှာလေလေကရုဏာကိုအဲ့လိုနားလေစေခြင်းတာဟုတ်လားအမြင်ကြေလေလေတဏှာလေလေဟုတ်လားမေတ္တာကရုဏာပြီးတော့ဘာတော့မုရိဒာနော်မုရိဒာဆိုတာကြတော့လေတတ္တဝါတွေရဲ့ပင်ကိုစိတ်ကနော်မနာလိုတဲ့သဘောဝန်တိုးတဲ့သဘောဒါရင်းနဲ့ပဲအနေချလာတာအနေများလာတာဖြစ်တဲ့တို့ကြောင့်မုရိဒာဖြစ်ဖို့ကအရန်ကိုခက်တယ်တဏှာဘဝလွယ်တယ်တခါတလေတဏှာမှုကဒုက္ခိတတရဝါကိုတွေးလိုက်တာနဲ့အလိုလျောက်စိတ်ကဖြစ်တယ်တဏှာဘဝအတွက်တခါတလေတိတ်မကြိုးစားရဘူးပေါ့အရန်တဏှာတွေကကောင်းလို့ကောင်းတာတွေးလို့ရှိရင်မျက်ရည်တွေဘာတွေတောင်းကြလာတယ်ပေါ့ဒါပေမဲ့ကောင်းမွန်နေတဲ့ဝမ်းသာစရာတွေးလာတဲ့အခါမှာအလိုလျောက်ဝမ်းသာတယ်ဆိုတာရှားတယ်ဟုတ်တယ်မဟုတ်လားဘလို့ဖြစ်နေတာတော့ငါပဲချမ်းသာကျင်တာသူများချမ်းသာတာကိုတော့သိပြီးတော့မနှိမ့်မြို့ဘောနော်အလွန်အောက်တန်းကျတဲ့စိတ်တမျိုးလုံးဆိုနိုင်ဘူးလားအဲ့ဒါပုထုဇဉ်တိုင်းမှာအဲ့ဒီစိတ်နဲ့ပဲဘုံဘုံတို့နေကြထိုင်ကြတာများတယ်ဒီသဘောလေးကိုဘုံဘုံတို့မြင်ဖို့လိုတယ်ဒါကြောင့်အဲ့ဒီအာကိုစန့်ကျင်ဘက်မုရိဒာတရားနဲ့ဘုံဘုံတို့ကခြေဖြတ်နိုင်မှုစ조사ရမယ်ပေါ့ဟုတ်လားမေတ္တာကရုဏာမုရိဒာဥပေက္ခာနော်ဥပေက္ခာကတော့အဆင့်အမြင့်ဆုံးတရားပဲဉာဏ်ကြီးလေလေဥပိ္ခာသဘောကိုတက်ရောက်လေလေပဲတော့ဥပိ္ခာတရားအခြေခံအဖြစ်တော့ဘုံတို့ဥပိ္ခာတရားအာကောင်းဖို့ဘယ်အမြင်ကြီးမားဖို့လိုမလဲဆိုရင်အကြောင်းအကျိုးသဘာဝပစ္စယပရိက္ခာဉာဏ်ပေါ့နော်ဖြစ်နေတာတွေအကုန်လုံးဟာဖြစ်เสียအကြောင်းရှိလို့ဖြစ်နေတာအကြောင်းတရားကအကျဉ်းမြန်အဖြစ်ကောင်းတဲ့အကြောင်းတရားရှိတယ်ဆိုးတဲ့အကြောင်းတရားရှိတယ်ကောင်းတဲ့အကြောင်းတရားကောင်းတဲ့အကျိုးရလတ်ကိုပဲဖြစ်စေလိမ့်မယ်ဆိုးတဲ့အကြောင်းတရားကဆိုးတဲ့အကျိုးရလတ်ကိုပဲဖြစ်စေလိမ့်မယ်ဒီသဘာဝကိုဘုံဘုံတို့အမြင်တန်လေးလေးဥပိ္ခာအာကောင်းလေးလေးတမူရင်သုတ်တန်လေးကိုဆက်ပြီးတော့သွားရအောင်နော်ကောက်ကုတ္တမြတ်စွာဘုရားကနော်ဆိုးရတဲ့လောကဓာတ်နဲ့တွေ့နေကြတဲ့ရဟန်းတော်ရှင်မြတ်တွေကိုနော်ရင်ဆိုင်နိုင်ဖို့အတွက်နိလန်းအနေနဲ့မြမဝိဟာရတရား၄ပါးကိုပေးထားတယ်တော့ရဟန်းတော်တွေကဒီမြမဝိဟာရတရား၄ပါးနဲ့ပဲအချင်းကုန်ကြတယ်ဒါဝဝဲလေ့ကျင့်ကြတယ်ကြိုးစားကြတယ်အားထုတ်ကြတယ်အဲ့လိုအားထုတ်တဲ့အခါမှာဒီမာနကယဟန်နေရဲ့စိတ်ကိုဝင်ရောက်နှောက်ယှက်ဖို့အတွက်အခွင့်အလမ်းမရဟုတ်လားမရတဲ့အခါကျတော့အဲ့ဒီဒုတိမာနကဘလို့စဉ်းစားပြန်တော့ဒုတိမာနဆိုတာရှင်မမောက္ကလန်လောက်တော့သူ့အထုပ်ပတိသူပြန်ပြောပြနေတာဟုတ်လားမာနတဲ့အဲ့ဒီတော့ငါဘာဆက်စဉ်းစားလဲဆိုတော့ဒီယဟန်နေကိုငါကတ်တိုက်လို့မရလို့ရှိရင်လက်တိုက်မယ်ဒီအသုံးတော့ကတော့ဘုံဘုံကထည့်ပြောတာပါနားလေလွယ်အောင်လို့ဟုတ်လားစာထဲမှာတော့အဲ့လိုဓာတ်ရိုက်စကားလုံးနဲ့ပြောထားတာမဟုတ်ပါဘူးဘလို့သဘောလဲအတိဘယ်ကနော်မကောင်းတဲ့သဘာဝနဲ့စိတ်ဓာတ်တွေကိုပြက်ပြားအောင်လှုပ်လို့မရရင်နော်လူတွေကြိုက်တဲ့သီးခြေကြိုက်ကောင်းတဲ့သဘာဝနဲ့စိတ်ဓာတ်တွေကိုပြက်ပြားအောင်နှောက်ရှက်မယ်ဟောမကောင်းတာမှကြောက်စရာမဟုတ်ဘူးကောင်းတာကလည်းကြောက်စရာလို့နားလည်ဖို့လိုတာပေါ့နော်အဲ့ဒါနဲ့ဘာလုပ်လဲဆိုတော့မနက်ကလူတွေကိုပဲလှည့်စားတယ်ရန်နေရဲ့ပေါ်မှာပြောင်းလဲမှုကိုမျှော်လင့်ပြီးတော့နော်လူတွေကိုလှည့်စားဘလို့လှည့်စားတာလို့ဆိုတော့ယဟန်တော်ကြီးဇံပြန်းနေတဲ့ပုံနေနော်တရားကျင့်နေတဲ့ပုံနေငြိမ်ငြိမ်အေးအေးနေနေကြတဲ့ပုံနေကြည်ညိုဝေရကောင်းတဲ့ပုံရိပ်တွေကိုပြတာပေါ့ဒါမှန်တဲ့ကလှည့်စားနေတာလို့လူတွေကမသိဘူးမသိတဲ့အခါကျတော့ကြည်ညိုရတယ်မျက်နှိုးကြတယ်စောစောကသူတို့ပဲမကြည်ညိုကြဘူးမမျက်နှိုးကြဘူးဟုတ်လားအပြောင်းလဲကနော်အတွေ့အကြုံပေါ်မှာအခြေခံပြီးတော့မျိုးမျိုးပြောင်းလဲနိုင်တာပေါ့ဟုတ်လားအဲ့လိုမျိုးယဟန်တော်တွေရဲ့ပုံမှာပြောင်းလဲမှုတွေဖြစ်အောင်မနက်ကလှည့်စားတဲ့ခါမှာလူတွေကဘာမှမသိတဲ့တူအောင်ပြောင်းလဲကြတယ်အဲ့တော့ပြောင်းလဲတော့ဘယ်သူကုသိုလ်ရအောင်ဆိုတော့သူတို့ပဲကုသိုလ်ရတယ်တဲ့ဒါကြောင့်အဲ့ဒီအချိန်မှာလူတွေတည်ကြပြီဆိုများသောအားဖြင့်ကောင်းရမြတ်ရနတ်ပြည်တို့ဘာလို့ပဲရောက်ကြတယ်တဲ့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကယဟန်တော်တွေကိုခေါ်ပြီးတော့ဆုံးမရပြန်တယ်ယဟန်တို့မနက်ရဲ့လှည့်စားချက်ကြောင့်လူတွေရဲ့အမြင်ဟာသင်တို့ရဲ့ပုံမှာအလွန်တရာမှကြည်သားနေပြီဒါပါလေကောင်းတဲ့လောကဓာတ်ပေါ့နော်ဝစီကံကလည်းပဲချူချူတာတာလာမယ်ပေါ့ကာယကံကလည်းပြီးမယ်ကံမယ်လှူမယ်တမ်းမယ်ပေါ့စိတ်ထဲကလည်းပဲအလွန်မှကြည်လင်းနေမယ်ပေါ့ဟုတ်လားအဲ့ဒီလိုမျိုးဆက်ဆံခံရတဲ့လူတယောက်ရဲ့စိတ်ထဲမှာရုတ်တရက်ကိုကအမှန်တရားကိုနှလုံးမသွင်းမိဘူးဆိုရင်ဘာတွေဖြစ်လာမလို့ရှင်မှုမှုဖြစ်လာနိုင်တယ်အဲ့ဒီရှင်မှုမှုလောဘဓာတ်တိမနက်ဝင်ရောက်နှောက်ယှက်ဖို့အတွက်အကြအပေါက်အခွင့်အလန်းတခုဖြစ်သွားနိုင်တယ်။အဲ့ဒီအနေအထားကိုမျှော်ကူးပြီးတော့မနက်ကလှည့်စားတာပဲ။အဲ့ဒါကိုလည်းမစူးတည်တော့ဆိုမြတ်စွာဘုရားတည်တယ်။တည်တဲ့တူရမြတ်စွာဘုရားကယဟန်တော်တွေကို
ဒီကောင်းတဲ့လောကဓာတ်အစဉ်ပြေမှုနဲ့တွေ့နေတဲ့ခါကာလမျိုးမှာတော့ရင်ဆိုင်နိုင်တဲ့စိတ်ဓာတ်စွမ်းရည်တက်တည်ကိုရအောင်ဘယ်လိုနည်းလမ်းကိုပေးတယ်လဲနော်အဲ့ဒါကိုလည်းမြတ်စွာဘုရားကနော်အမှန်တရားကိုစဉ်းစားဆင်ခြင်ဖို့အတွက်နည်းလမ်း၄မျိုးမြတ်စွာဘုရားပေးတယ်နော်စောစောကအနိဋ္ဌလောကဓာတ်ကိုရင်ဆိုင်ဖို့ကြတော့လေနည်းလမ်း၄မျိုးပဲနော်မေတ္တာကရုဏာမုဒိတာဥပေက္ခာခုကောင်းတဲ့လောကဓာတ်ကိုရင်ဆိုင်ဖို့ဆိုတော့လည်းပဲနည်းလမ်း၄မျိုးအဲ့ဒီနည်းလမ်း၄မျိုးကဘာတွေတုံးတဲ့အတုပါနုပတိနောကာယေဝိရထာအာဟာရပတိကူလသင်ညိနောတဗ္ဗလောကေအနာပိရတိသင်ညောတဗ္ဗသင်္ခာရေတုအနိစ္စာနုပတိနောနော်ဒါမူရင်းစကလုံးလေးတွေပေါ့ဟုတ်လားပထမပေးတဲ့နိလန်းကနော်အတုပါနုပတိနောကာယေဝိရထာကာယေဟောဒီယုတ်ကာယအပေါင်းရဲ့အပေါ်မှာအတုပါနုပတိနောမတင့်တယ်ဘူးဆိုတဲ့အမှန်တရားကိုနော်ဆင်ញင်သုံးသပ်ပြီးတော့ဝိရထာနေကြရမယ်အတုဝတင်ညာအတုဝဘာဝနာအတုဝကမ္မထံပါနော်အယိုးကိုအမာခံနေရာမှာစိုက်ရှောက်ပြီးတော့အကျိုးမျိုးစုံနဲ့ဖွဲ့ရှက်ပြီးတော့အသာအသွေးနဲ့လိမ့်ကြံပြီးတော့ရည်သူရည်ပါနဲ့အုပ်ပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအစုအဝေးခန္ဓာအေးဟုတ်လားဥကောင်ထဲမှာအယိုးကွန်ကြီးနဲ့အုပ်ပြီးတော့လုံလုံချုံချုံဘာတွေထည့်ထားတာအုံနောက်တွေထည့်ထားနော်ရင်ကောင်းပိုင်းမှာအစုပ်နဲ့နှလုံးဘယ်ချိန်မှမနာပဲနဲ့အလုတ်လုတ်ရင်းနဲ့ရှိနေကြတယ်ဆိုတော့ကျွတ်တို့မြင်ရမယ်ဟုတ်လားဝမ်းပိုက်ပိုက်မှာအသေးတို့ပန်ကရီယာတို့တီဂျီအိတ်တို့ဟုတ်လားအစာကြီးစနစ်အတွက်လိုအပ်တဲ့ဓာတ်တွေကိုထုတ်ပေးဖို့အတွက်လိုအပ်တဲ့နော်ကုဋ္ဌာတတွေဟုတ်လားဦးရှိမယ်ဦးသိန်းရှိမယ်ဦးမားရှိမယ်နော်အစာအသစ်အစာဟောင်းအမျိုးမျိုးအဲ့ဒီထဲမှာပြောင်းလဲမှုနဲ့ရှိနေကြတယ်ဘုန်းတို့ဘာလို့မှမတို့မြင်ရမယ်ဟုတ်လားကြောက်ကနှလုံးကနေပြီးတော့စီးတွေတစ်ဆက်ဆက်ကြာနေတယ်နော်စီလံချောင်းလျှောက်သွားပြီးတော့စီးအိမ်ထဲမှာစီးတွေစုနေတယ်ဟုတ်လားအဲ့ဒီတဲ့ကိုဖုန်းဖုန်းတို့မြင်ကြည့်လိုက်မယ်ဆိုလို့ရှိရင်ယောက်ျားဆိုတာလည်းမရှိမိန်းမဆိုတာလည်းမရှိလူငယ်ဆိုတာလည်းမရှိလူကြီးဆိုတာလည်းမရှိဘာတွေပဲရှိတော့နော်သွေးတန်ရဲရဲပေါ့နော်ဟုတ်တယ်မဟုတ်လားဒါအမှန်တရားပဲလေနော်အဲ့ဒီလိုဖုန်းဖုန်းတို့ရဲ့စိတ်ကအပေါ်ယံမြင်နေတဲ့အမြင်မှားတွေကိုကြော်လွန်ပြီးတော့အထဲထဲကိုထိုးဖောက်ပြီးတော့မြင်ကြည့်မယ်ဆိုလို့ရှိရင်စိတ်ရဲ့ဒီဘဝရဲ့ပုံမှာခန္ဓာရဲ့ပုံမှာမြင်တဲ့အမြင်တွေဟာမဖြစ်သွားနိုင်တော့ပြောင်းလဲသွားနိုင်တယ်အစွမ်းရှိတဲ့သူကမဉဏ်ဖူဉဏ်အထိရနိုင်တယ်နော်နိဗ္ဗာန်အထိဥတည်နေတဲ့အဲ့ဒီအကျင့်လမ်းကြောင်းကလည်းပဲဟုတ်လားအဲ့ဒါဘာခေါ်တော့နော်အတုပါနုပတိနောကာယေဝိရထနော်ယဟန်တို့ဒီယုတ်ကာယရဲ့ပုံမှာမတင့်တယ်ဘူးဆိုတဲ့အမှန်တရားကိုရှုမြင်သုံးသပ်ပြီးတော့နေကြရမယ်တဲ့ဒါပါတော့ခေါင်းနဲ့လောကဓာတ်နဲ့တွေ့တဲ့အခါမှာဘုန်းတို့ရဲ့စိတ်ကလေးကိုခန္ဓာကြီးပြည့်ဝဖို့အတွက်ဒီအမှန်တရားကိုအားကိုးပြီးတော့နေကြရမယ်လို့ပြောတာဟုတ်လားအတူပါတဲ့ပြီးတော့ဒုတိယပါပြောတာတော့အာဟာရပရိကူလသင်ညီနောတဲ့ကိုစားတော့တဲ့အစာအာဟာရရဲ့သဘောတဘာဝအမှန်ပရိကူလဆိုတာရွှန်ရှားဆက်စုပ်ဖွဲ့ပေါ့နော်အဲ့တော့ဘုန်းဘုန်းတို့ပကံများထဲမှာမျက်မျက်နိုးနိုးပြင်းစင်ပြီးတော့ထဲ့ထားတဲ့အနေထားကနေပြီးတော့နော်အိမ်သာထဲမှာစွန့်တဲ့အနေထားအထိရောက်အောင်အစင်းစင်ပြောင်းလဲနေတဲ့သဘာဝအဲ့ဒီနှစ်ခုရဲ့ကြီးမားတဲ့ဆက်ဆက်မှုဘုန်းဘုန်းတို့ဘာလို့ ਆ မလို့မြင်ကြည့်ရမယ်အဲ့ဒီဆက်ဆက်မှုကိုမမြင်လို့ရှိရင်အစာအာဟာရရဲ့ပုံမှာအလွန်မှတွေ့တာမမောမှုဖြစ်မယ်အထင်ကြီးမှုတွေလည်းဖြစ်မယ်ပေါ့ဟုတ်လားဘုံခဏခဏပြောပြတယ်လူတွေကနော်ဘယ်လိုက်မှုတွေအလွန်များတာပဲလို့အစွန်းရောက်မှုတွေလည်းအလွန်များတာနော်မစင်အညီကြီးဖြစ်သွားမဲ့အစာအာဟာရရဲ့ပုံမှာအလွန်တရာမှအကောင်းမြင်တယ်လို့ဟုတ်လားအလွန်ကောင်းတဲ့အစာအာဟာရကနေဖြစ်လာတဲ့မစင်အညီကြီးပုံမှာကြတော့လှဲ့လို့တောင်မကြည့်ချင်ကဲဘလို့ဖြစ်နေဟိုဘက်ကြတော့လေအလေးကတာလွန်းနော်ဒီဘက်မှာလည်းအလေးကတာလွန်းနေတကယ်ကသူတို့နှစ်ခုဟာဘာလို့တခုတည်းပဲလေအဲ့လိုတွေးကြည့်ဖို့မလိုဘူးလားဟိုရင့်ရင်တီတီပြောတာမဟုတ်ဘူးနော်တကယ်ကမစင်ညစ်ကြီးဆိုတာကိုစားခဲ့တဲ့ဟာတွေပဲလေအဲ့လောက်ထိဘုံမလို့ရဲ့စိတ်ထဲကဘာလို့ကြည့်ဖို့လိုမလို့တွေးကြည့်ဖို့လိုမယ်နော်မစင်ညစ်ကြီးဟာကိုသုံးဆောင်ခဲ့တဲ့အရာတွေဖြစ်တယ်လို့ခုကိုသုံးဆောင်မဲ့အရာတွေဟာလည်းမစင်ညစ်ကြီးဖြစ်သွားမဲ့အရာတွေပဲဘယ်မှရောက်လာတာမဟုတ်အဲ့ဒီအမှန်တရားကလည်းပဲနက်နဲတယ်ဒါကြောင့်သူ့ကိုအခန်းကဏ္ဍတစ်ခုအနေနဲ့လုပ်ငန်းတစ်ခုအနေနဲ့မြတ်စွာဘုရားတီးသန့်ဟောတာ
စာအာဟာရနဲ့ပတ်သက်ပြီးတော့ဘုမနုရဲ့မျက်စိလဲနေမှုမသိနိုင်မှုမမြင်နိုင်မှုကလည်းကြီးကျယ်တယ်အမှားယွင်းကလည်းအလွန်မှကြီးကျယ်တယ်ဒါကြောင့်အဲ့ဒီအမှားကိုဖြေနိုင်မယ်ဆိုလို့ရှိရင်လည်းအကျိုးရလဒ်ကသူလည်းနိဗ္ဗာန်ထိရောက်တာပဲဟုတ်လားဟိုတော့ကဘုံဘုံဟောတာတရားလေးတစ်ပုဒ်ရှိတယ်ခဏခဏပြန်ဟောမယ်လို့စိတ်ကူးမိပြီးတော့မဟောပြစ်ဘူးသူကလည်းလေးနဲ့တော့ယောဂီတွေနဲ့ပဲတင့်တော်တဲ့တရားပေါ့နိဗ္ဗာန်ပို့မည်အသင်ညာများဆိုတော့ခေါင်းစဉ်လေးတက်ဟောထားရှိအင်္ဂုတ္တပါဠိတော်ထဲမှာလာတယ်ဒုတိယအသင်ညာတုတ်တံဆိုဟုတ်လားအဲ့ဒီမှာဒီအာဟာရပရိကူလအသင်ညာနိဗ္ဗာန်ထိရောက်အောင်ပို့နိုင်တယ်လို့အတီလင်းမြတ်စွာဘုရားဟောထားတယ်အခုဒီမှာဘုန်းဘုန်းတို့ကောင်းမွန်တဲ့လောကဒဏ်တရားနဲ့တွေ့တဲ့အခါမှာရင်ဆိုင်နိုင်ဖို့အတွက်ဒီအစာအာဟာရရဲ့သဘာဝအမှန်ကိုသိဖို့မြင်ဖို့မြတ်စွာဘုရားစူးစမ်းခိုင်းတယ်ဟုတ်လားဒါကြောင့်အာဟာရပရိကူလသင်ညာအာဟာရနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့ရဲ့သိမြင်နားလည်မှုတွေကိုချဲ့ထွင်ကြဖို့လိုအပ်မယ်ပေါ့ဒါကိုပြောတယ်နော်ဒါပါတော့ဒုတိယမြောက်မြတ်စွာဘုရားပေးထားတဲ့နိလန်းနောက်တတိယမြောက်ကဘယ်နိလန်းပေးထားတော့ဆိုတော့တပ္ပလောကေအနာဘိရတသင်ညာအလုံးစုံသောလောကသည်ပျော်မွေ့ဖွယ်မရှိဘူးဆိုတဲ့အမြင်ဒီစကားလုံးလေးပဲမှတ်သားထားစေခြင်းနဲ့တပ္ပလောကေအနာဘိရတသင်ညာအလုံးစုံသောလောကသည်ပျော်မွေ့ဖွယ်မရှိဘူးညီးမွေ့ညီးငွေ့ဖွယ်ကောင်းနေဆိုတဲ့အမြင်မှန်အဲ့ဒါကိုများလောင်ပွားရမယ်ပေါ့ဒါဒီတပ္ပလောကေအနာဘိရတသင်ညာဆိုတာဘာလဲသူ့ရဲ့အဓိပ္ပာယ်ကဘာလဲဘုဖုံတို့ဂိရိမာနန္ဒသုတ်တံဆိုတာရှိတယ်မကျမ်းမာတဲ့ယဟန်တစ်ပါးဂိရိမာနန္ဒတဲ့နာမည်ကတော့ကျင်ကြီးကျင်ငယ်ထဲမှာနေပြီးတော့ပြည့်စုံမယ်လို့လည်းမရှိအဲ့လိုအနေအထားမျိုးမှာရှင်အနန္ဒကတဏှာလွန်းလို့မြတ်စွာဘုရားကိုသွတ်ပင်တာဂိရိမာနန္ဒယဟန်ဒီကိုကြွားပေးဖို့တရားဟောပေးဖို့စိတ်သက်သာရရအောင်ဆောင်ရွက်ပေးဖို့မြတ်စွာဘုရားဒီကိုအကူအညီသွားတောင်းတယ်ဆိုကြပါစို့အဲ့ဒီမှာမြတ်စွာဘုရားကအနန္ဒတဲ့အခုငါပြောမဲ့အသင်ညာ10မျိုးကိုမင်းသင်ယူပြီးတော့အဲ့ဒီဂိရိမာနန္ဒယံကိုနားလည်အောင်သွားပြောသူနားထောင်လို့နားလည်သွားတယ်သူ့စိတ်ထဲမှာသဘောပေါက်သွားတယ်ဆိုတာနဲ့သူ့ရဲ့ယောဂာယူပြစ်တယ်လို့ပျောက်သွားလိမ့်မယ်နော်အဲ့ဒါနဲ့မြတ်စွာဘုရားကြီးကရှင်အနန္ဒကအဲ့ဒီသင်ညာ10မျိုးကိုသင်တယ်အလွန်ထက်မြက်တဲ့ဉာဏ်ရှိတဲ့အတွက်ကြောင့်တခါတည်းနဲ့နားလည်သွားတယ်ဆိုကြပါစို့အဲ့ဒါနဲ့ရှင်အနန္ဒကိုယ်တိုင်အဲ့ဒီဂိရိမာနန္ဒယံတွေကိုသွားပြီးတော့အဲ့ဒီသင်ညာ10မျိုးကိုဟောပြတယ်အဲ့ဒီတင်ညာ10မျိုးကိုနားယူပြီးတော့နားလေတဲ့သဘောကျတဲ့သဘောပေါက်တယ်ဆိုတာနဲ့တပြိုင်တည်းအဲ့ဒီဂိရိမာနန္ဒယဟန်ရဲ့နာယောဂါဟာကြောက်သွားတယ်အဲ့ဒီတင်ညာ10မျိုးထဲမှာအခုပြောနေတဲ့တပ္ပလောကေအနာဘိရတတင်ညာဆိုတာပါတယ်အဲ့ဒီထဲမှာထူးခြားချက်တစ်ခုကဒီဒေသနာတွေထဲမှာမြတ်စွာဘုရားကတပ္ပလောကေအနာဘိရတတင်ညာဆိုတာဘာကိုပြောတာလို့အသေးသေးထပ်ပြီးတော့ဖွင့်ပြတာမပါဘူးအဲ့ဒီသုတ်တံထဲမှာတော့တင်ညာ10မျိုးလုံးကိုတစ်ခုစီတစ်ခုစီအတိတ်ပဲအသေးစိတ်မြတ်စွာဘုရားကိုတော်တိုင်ဖွင့်ပြတယ်။အဲ့ဒါလေးတွေကအာကူရာလေးတွေပေါ့အတိတ်ပဲကိုနားလည်အောင်ကြိုးစားတဲ့နေရာမှာတချို့မြတ်စွာဘုရားအတိတ်ပဲဖွင့်မပြတဲ့ဒေသနာတွေအများကြီးရှိတယ်။အဲ့ဒါဆိုရင်ဘုန်းဘုန်းတို့ကနားလည်ခြင်းနဲ့ဆိုရင်အထက်ကရာတဲကိုပြန်ပြီးတော့ရှားကြည့်ရတယ်။နောက်အထက်ကရာဆိုတာအများစုကရှင်မဘုဒ္ဓဘောသာရေးတာပေါ့ရှေးတုန်းကအထက်ကရာကြီးတွေကိုအမိပြုတ်ပြီးတော့ရေးတယ်ပေါ့ဟုတ်လားမြတ်စွာဘုရားရဲ့အလိုတော်ကြောင့်စကလုံးတစ်လုံးစီရဲ့ကွယ်ဝှက်တဲ့အတိတ်ပဲတွေကိုနောက်လူတွေနားလည်အောင်ရေးပြထားတယ်ဆိုတဲ့အတိတ်ပဲကုသဗ္ဗလောကေအနာဘိရတတင်ညာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုတော်တိုင်အဲ့ဒီဂိရိမာနန္ဒသုတ်တံမှာအတိတ်ပဲဖွင့်တယ်ဘယ်လိုဖွင့်တာလဲအဲ့ဒါလေးကိုအချင်းချုပ်လေးပဲဖုံးဖုံးပြောမယ်နော်ဆွဲလန်းမှုဥပါဒံတရားတို့ရဲ့တရားဖြစ်တဲ့ဒီယုတ်တေနံနေခန္ဓာ၅ပါးဥပါဒံနဲ့ခန္ဓာ၅ပါးဒီသဘာဝတရားတွေရဲ့အပေါ်မှာဒါဟာငါပဲဒါဟာငါဥစ္စာပဲလို့နော်ဒိဋ္ဌိနဲ့တဏှာနဲ့ဘုံဘုံတို့တတ္တဝါတွေဟာဆွဲလန်းကြတာရှိတယ်တိမ့်ပိုက်ကြတာရှိတယ်အဲ့ဒီဆွဲလန်းမှုတိမ့်ပိုက်မှုကိုစွန့်လွတ်ပြီးတော့နေတာဟာတပ္ပလောကေအနာဘိတ္တတင်ညာပဲတဲ့အဲ့တော့ဒိုင်းရိုက်ဘုံဘုံတို့နားလည်ရမှာကငါငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတတ္တပါတကားဆိုတာအဲ့ဒါတပ္ပလောကေအနာဘိတ္တတင်ညာရဲ့အဓိပ္ပာယ်ပဲမင်းကွန်းဆိုတော့ဘုရားကြီးရဲ့ကြီးသူကြောင့်ဒီပြောင်မြောက်တဲ့စကလုံးလေးတွေကျွတ်တို့ရွတ်ဆိုခွင့်ရဟာနော်ဘာလဲတော့ငါငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတသက်ပါတကားဒါလေးအမြဲတမ်းညွန့်နေနော်ပရိစိတ်တွေဘာတွေဝါသနာပါလို့ရှင်ပရိလေးနဲ့ချက်နော်နားမလဲပဲနဲ့ရှောက်ညွန့်နေတာနဲ့ဆိုင်နားလဲမှုနဲ့အလုတ်လောက်ရတာကအများကြီးနှစ်သာသာရှိ
ဟုတ်လားငါငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတတ္တပါဒကတဘာဝတရားတွေတတ္တဖြစ်နေတာငါလို့မှတ်ထင်စရာလည်းမရှိဘူးငါဥစ္စာလို့သိမ့်ပဲလောက်အောင်ကောင်းတဲ့အရာလည်းမရှိဘူးတဘာဝတရားတွေအဲ့ဒီအမြင်နဲ့နေတာကိုအဲ့ဒါတပ္ပလောကီအနာဘိရတ္တဒီလိုပြောတာနော်နောက်၄ခုမြောက်ကဘာပြောတော့တပ္ပသင်္ခါရေတုအနိစ္စနုပတိနောဒါလေးကတော့လွယ်ပါတယ်တပ္ပသင်္ခါရေတုအလုံးစုံသောသင်္ခါရတရားတွေရဲ့ပုံမှာအနိစ္စနုပတိနောမတီးမြဲတဲ့အနိစ္စသဘာဝကိုမှန်မှန်ကန်ကန်သိမြင်ပြီးတော့ရှုမြင်ပြီးတော့နေတယ်ဒီသဘောဟုတ်လားအခုယောဂီတို့ပြစ္ဆုတ်ပါမှာဖြစ်နေတဲ့သဘာဝကိုဒိုက်ရိုက်တောက်လျှောက်သိအောင်ဂျူပန်အထုတ်တယ်အခုဖြစ်သွားတယ်အခုဖြစ်သွားတယ်ဖြစ်တာကိုလိုက်ပြီးတော့သိတယ်ဟုတ်လားကိုသိလိုက်တဲ့အရာကကောင်းတဲ့အရာလည်းဖြစ်ရင်ဖြစ်မယ်ရှိုးတဲ့အရာလည်းဖြစ်ရင်ဖြစ်မယ်ရုပ်ဖြစ်ခြင်းဖြစ်မယ်နာမ်ဖြစ်ခြင်းဖြစ်မယ်ကြိုက်တဲ့အရာဖြစ်ရင်ဖြစ်မယ်မကြိုက်တဲ့အရာဖြစ်ရင်ဖြစ်မယ်ဘာပဲဖြစ်ဖြစ်အဲ့ဒီဖြစ်လာတာကနော်ကိုယ်သဘောကိုယ်ဆန္ဒအရာဖြစ်လာတာမဟုတ်ဘူးသူတို့အကြောင်းအားလျော်စွာဖြစ်လာတာဖြစ်လာတဲ့အပိုင်းကိုဖုံဖုံတို့ဟာဘာမှဘလို့ဖြစ်ပါဘလို့မဖြစ်ပါနဲ့လို့ဝင်ရောက်ဆွတ်ဖက်လို့ခြေလေလို့မရဘူးဖြစ်စရာရှိတဲ့အတိုင်းသူကဖြစ်တာကိုယ်ဆန္ဒနဲ့ကြိုက်တဲ့အခါလဲရှာရှာပါပါလေးရှိကောင်းရှိမယ်ပေါ့ဒါပေမဲ့ကိုယ်ဆန္ဒကြောင့်ဒါဖြစ်လာတာတော့မဟုတ်ဘူးသူတို့ဖြစ်စရာအကြောင်းရှိလို့ဖြစ်လာတာအတန်ဖြစ်စရာအကြောင်းရှိရင်အတန်ဖြစ်မယ်ကြားတဲ့အကြောင်းရှိရင်ကြားမယ်ဟုတ်တယ်မဟုတ်လားချမ်းသာတဲ့အကြောင်းရှိရင်ချမ်းသာမယ်ဆင်းသာဆင်းရဲတဲ့အကြောင်းရှိရင်ဆင်းရဲမယ်တော့ဖြစ်နေတဲ့သဘာဝတရားတွေကကိုယ်ပိုင်နဲ့မဟုတ်ဘူးပေါ့နော်ဖြစ်နေတာတွေကသူ့သဘောပဲဒီလိုဖုံဖုံကသဘောပေါက်စီခြင်းတာဟုတ်လားဖြစ်နေတာတွေကဘာတုံးသူ့သဘောပဲကိုလို့ရမှာကဘာတုံးဆိုအဲ့ဒီဖြစ်နေတာတွေကိုလိုက်ပြီးတော့တိနေဖို့ပဲအဲ့ဒီအလေးအကျင့်ဟာအနိစ္စကိုတိဖို့အတွက်အလွန်မှထိရောက်တဲ့အလေးအကျင့်ပဲဖြစ်နေတာကိုသာလိုက်တိနော်အစကတော့ဖြစ်လာတယ်ဖြစ်လာတယ်ဖြစ်ချင်းကိုပဲတိနေမယ်ပေါ့နော်ဖြစ်ချင်းကိုတိမှန်များလာပြီဆိုရင်ကိုတိခဲ့တဲ့ဖြစ်ချင်းတွေဘလောက်များပြီတော့မရေမတွက်နိုင်အောင်များတယ်နော်ဒါပေမဲ့ဘယ်ဖြစ်ချင်းမှလည်းပဲအဖတ်တင်နေတာမရှိဘူးဒီလိုပဲဖြစ်လာတယ်လို့သိလိုက်ရတာပဲရှိတယ် तू ကမရှိတော့နောက်ထပ်အသစ်ထပ်ပြီးတော့ဖြစ်နေပြန်တာပဲတကယ်ဟိုမပြင်းမရှိမယံမနာဖြစ်နေတာနော်ဘုံတို့ကြိုက်ကြိုက်မကြိုက်ကြိုက်ပါတော့လက်ခံမယ်ဟုတ်လားလက်မခံကိုဒေါသနဲ့ပူလောင်ရတာပဲရှိမှာနော်ဟုတ်လားဒါဘုံတို့ကကြိုက်ချင်းမကြိုက်ချင်းအစွန်းကိုမရောက်ဖို့အတွက်ဖြစ်နေတဲ့သဘာဝတရားကိုဘာလို့ရမှာတော့အမှန်အတိုင်းအတိမတ်ပြုတ်ပြီးတော့နေလိုက်ဟုတ်လားအဲ့လိုတတိကလေးနဲ့အတိကလေးနဲ့နေနေမယ်ဆိုရင်အော်ဒီဖြစ်လာတဲ့တရားတွေဖြစ်လာတဲ့တရားဆိုတာသင်္ခါရပေါ့ဟုတ်လားသင်္ခါရဆိုတာအကြောင်းရှိလို့ဖြစ်တဲ့တရားလို့အဓိပ္ပာယ်ရခုဒီမှာအဲ့လိုသုံးလုံးထားတာနော်မြတ်စွာဘုရားတပ္ပသင်္ခါရေတုအနိစ္စနုပတိနောအလုံးစုံသောသင်္ခါရတရားတွေရဲ့ပုံမှာနော်ဖြစ်เสียရှိလို့ဖြစ်လာတဲ့သဘာဝတရားအားလုံးရဲ့အပေါ်မှာအဲ့ဒါလိုနားလည်စီခြင်းတာဟုတ်လားဘလို့မြင်ရမှာတော့မတီးမြဲတဲ့သဘောတွေပျောက်ွယ်လိုက်နေတဲ့သဘောတွေထပ်ထပ်ပြီးတော့ဖြစ်ပြန်မှာဖြစ်ပြန်တာပဲဖြစ်ပြီးပြန်တော့လည်းမရှိတော့ပြန်ဘူးအဲ့ဒါမဟုတ်တော့ပြန်ဘူးဒီလိုသွားနေတာအဲ့ဒီသဘာဝအမှန်လေးကိုသိမြင်ပြီးတော့နေပါတဲ့ဟုတ်လားအဲ့ဒါဘုံတို့မကောင်းတဲ့လောကဓာတ်နဲ့တွေ့ရင်နေဖို့အတွက်နိလန့်ဘယ်လိုမျိုးတော့အတုဘမတင်တတာကိုသိမြင်ပြီးတော့နေရမယ်။အဟာရီပတိကူလဟုတ်လားအစာအာဟာရရဲ့ယွန်ရှာဆက်စုပ်ဘွယ်သဘာဝအမှန်ကိုသိမြင်နားလည်ပြီးတော့နေရမယ်။တပ္ပလောကီအနာဘိရတ္တတင်ကြီးနောငါငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတသက်ပါဒကားဆိုတဲ့အမြင်မှန်ရင့်တန်အောင်ကြိုးစားပြီးတော့နေရမယ်။တပ္ပသင်္ခါရေတုအနိစ္စနုပတိနောအလုံးစုံသောဖြစ်เสียအကြောင်းရှိလို့ဖြစ်ဖြစ်နေတဲ့သဘာဝတရားတို့ရဲ့မတီးမြဲတဲ့သဘာဝကိုသိမြင်နားလည်ပြီးတော့နေရမေးတဲ့အဲ့လိုမျိုးမြတ်စွာဘုရားသင်ပြတဲ့အခါမှာယဟန်တော်ရဲ့စိတ်ဟာဘာချွင်းချင်းမှမရှိဘူးအလွန်ကောင်းမွန်တယ်ပေါ့ဟုတ်လားဒါကြောင့်မလို့မာနဟာဘာမှနှောက်ရှက်ဖို့အတွက်အခွင့်အလန်းကိုမရမရတဲ့အခါကျတော့အဲ့ဒီဒုတိယမာနကဘလို့စဉ်းစားတော့ဆိုတော့ငါသူများကိုလှည့်စားပြီးတော့တဆင့်ကနှောက်ရှက်နေရတာအားမရဘူးတော့လက်တွေ့ကိုရီးလက်ရောက်ပဲနှောက်ရက်တော့မယ်เนาะအမိုက်ဇက်ကမသိမ်းမဲနဲ့ရှေ့တူလာဟုတ်လားနော်အဲ့ဒါနဲ့ဘာလုပ်လဲဆိုတော့ရသော်ဘုရားနဲ့ဝိရုဒမထေလက်ရတော့ရင်ဝိရုဒမထေနော်စွန့်ခံကြွအဲ့ဒီစွန့်ခံကြွတဲ့အချိန်မှာသူကကလေးတစ်ယောက်ကိုဝင်ပူးတာမာနကက
ဝင်ပူတော့အဲ့ဒီကလေးကသူ့စိတ်နဲ့သူ့ကိုမဟုတ်တော့ဘူးနော်မနဲ့စိတ်နဲ့သူ့ကိုဖြစ်နေပြီအဲ့ဒါအနီးနားမှာရှိတဲ့ကြောက်ခဲတဲ့တုံးကိုကောက်ပြီးတော့အဲ့ဒီရှင်ဝိတုဒ္ဓမထေရရဲ့ဥကောင်းကိုထုတာနော်ခေါင်းဟက်တဲ့ကွယ်သွေးချင်းချင်းနေဒါပေမဲ့မထေမြတ်ကဒီအတိုင်းပဲလှဲ့တောင်မကြည့်ဘူးနော်တည်ငြိမ်မှုအပြည့်နဲ့ရသော်ဘုရားနောက်ကလိုက်သွားအဲ့တော့မြတ်စွာဘုရားကဒီမန္တကကလေးကိုဝင်ပူးပြီးတော့နော်ရှင်ဝိတုဒ္ဓရဲ့ခေါင်းကိုထုတယ်ဆိုတာကိုသိတဲ့အခါမြတ်စွာဘုရားလှဲ့ကြည့်တယ်မြတ်စွာဘုရားလှည့်ကြည့်တယ်ဆိုတာလည်းပေးသူတို့ကြားဥပါတယ်သူကနော်အယိုးတော်တွေကဂွင်းဆက်ဖြစ်တဲ့အတွက်ကြောင့်နော်ဆင်မြောင်ကြီးများလို့လှည့်ခြင်းသူကတချမ်းလှည့်လို့ခေါင်းလှည့်လို့မရဘူးတစ်ခုလုံးလှည့်ရတယ်မြတ်စွာဘုရားတစ်ခုလုံးပဲလှည့်ကြည့်မြတ်စွာဘုရားလှည့်ကြည့်သည်နဲ့တပြိုင်နက်တည်းအဲ့ဒီဒူတီမာနဟာနတ်ဘဝနေဆုတည်ပြီးတော့ငရေကြီးကိုတန်းရောက်သွားတယ်နော်မြတ်စွာဘုရားကြည့်လိုက်လို့အဲ့လိုသေသွားတာငရေကျသွားတာမဟုတ်ဘူးဒါကအချိန်ကာလကိုပြောတာဖခင်ကြည်လိုက်တည်နဲ့တပြိုင်တည်းထဲသူကမဖြစ်သွားတော့ပျက်စီးသွားတယ်။နော်အလွန်ဆင်တန်းမြင့်တဲ့နတ်ဘဝဟာအလွန်ဆိုးသွမ်းတဲ့စေတနာကြောင့်ပျက်စီးသွားတယ်။ပျက်စီးပြီးတော့ဘာကိုဆက်ပြီးတော့အဲ့ဒီစေတနာဖန်တီးတာတော့ငရဲကြီးကိုဆက်ပြီးတော့ဖန်တီးရောနော်။အလွန်ဆိုးသွားတဲ့ပြင်းထန်တဲ့ငရဲ။အဲ့ဒီငရဲမှာဘလို့ပုံသဏ္ဍာန်နဲ့သူခံရတာတော့အဲ့ဒါတွေကဆက်ပြောတာရှင်မမောက္ကလကငါရဲ့ခန္ဓာကိုယ်ကလူပုံပန်းတရံပဲတဲ့ဒါမဲ့ငါရဲ့ဥကောင်းကတော့ငါတကောင်ရဲ့ဥကောင်းလိုမျိုးတဲ့မတ်တရရဲ့ခံရတယ်အဲ့ဒါငရေတိန်နေရငါ့ကိုလာပြောတယ်ဒီဘက်ကနေပြီးတော့တန်လှန်ခြင်းတစ်ခုနဲ့ထိုးတယ်ဟိုဘက်ကတယောက်ကလည်းတန်လှန်ခြင်းတစ်ခုနဲ့ထိုးတယ်ဟုတ်လားအဲ့ဒါနှလုံးသားတဲ့တဲ့မှာတန်လှန်ခြင်းနှစ်ခုထိပြီဆိုလို့ရှိရင်သင်ဒီမှာခံနေရတာနှစ်ပေါင်းတစ်ထောင်ရှိပြီလို့မှတ်ပါလိုလာပြောတာအဲ့ဒါနှစ်ပေါင်းများစွာအရာပေါင်းနှစ်ရာပေါင်းများစွာထောင်ပေါင်းများစွာသိမ်းပေါင်းများစွာအရေအတွက်တောင်မပါဘူးနော်သူကျူးလွန်ခဲ့တဲ့ပြစ်မှုတွေရဲ့အကျိုးဆက်ကလုံမပူလောင်ခံသည်စောစောကသူလှည့်သားလို့နော်လူတွေယဟန်တွေရဲ့ပုံမှာအထင်မှားပြီးတော့ငရဲရောက်ကြတာတွေအိတ်ဆန်ဖြစ်ကြတာတွေရှိတယ်အဲ့ဒါတွေလည်းသူတာဝန်ခံမလားမခံဘူးနော်အဲ့ဒါတွေပါသူပေးဆပ်ရမှာလို့ဘုံဘုံကတော့တွေးကြည့်တယ်ပေါ့ဟုတ်လားနော်အရန်စဉ်းစားတဲ့အကောင်းနဲ့ဒီချက်လေးတွေကနော်အဲ့ဒီလိုမျိုးရှင်သာတိအရှင်မောက္ကလံကမာနတ်ကိုငါကိုယ်တိုင်အဲ့ဒီလိုခံစားခဲ့ရတာခုသင်လဲပဲဒီဂေါတမမြတ်စွာဘုရားရဲ့တပည့်တာဝကအလွန်မှတကူကြီးတဲ့သိနိုင်မြင်နိုင်စွာအာကြီးတဲ့တာဝကကိုနှိပ်စက်နေတာသင်စီကိုအကျိုးရလတ်ဆိုးတွေရောက်မလာဘူးလို့မြန်သင်ထင်းနေသလားချင်းချောက်ချင်းချောက်တာကအကြောင်းမဲ့မဟုတ်ဘူးနော်ဒါတကယ်အကြောင်းတရားကိုပြပြီးတော့သူ့ကို၆တယ်ဆိုတာကမဟုတ်ဘဲနဲ့ပြောနေတဲ့သဘောမျိုးကိုတချို့ကလည်းအဓိပ္ပာယ်တက်ရောက်တယ်ခုကအဲ့လိုပြောတာမဟုတ်ဘူးတကယ်ကျင်းမောင်းတဲ့သဘောပေါ့သူ့ကိုသတိပေးတာတနာလို့ပါပဲတကယ်တမ်းကရဟန္တာရှင်မြတ်မှာဘယ်လိုလုပ်ဒေါသရှိမလို့ဩကြည်စမ်းအစိတ်ကိုမျိုးနေပြီမိကိုကိုင်းနေပြီတိအဲ့ဒါမလို့လွတ်ချမကိုင်းနဲ့ဒီဥစ္စာကိုဝမ်းမိုက်ထဲမရောက်စေနဲ့လို့ပြောနေတယ်လို့မျိုးနော်တင်လှုပ်လိုက်တဲ့အလုပ်ကတင့်ကိုအကျိုးမပေးဘူးလို့တင်ထင်းနေသလားနော်အဲ့ဒီမှာအများကြီးသူပြောတယ်ပြောတဲ့စကားတွေရဲ့အနှစ်ချုပ်ကရှင်မောက္ကလံကသူ့ရဲ့အစွမ်းတွေကိုပြောတာပါနော်မိဂါရမာတာဝိသခာကြောက်မာကြီးစောက်ထားတဲ့ပြတ်သက်ကိုခြေနဲ့တွတ်ထိပ်ပြီးတော့လှုပ်နိုင်စွမ်းရှိတဲ့အဲ့လိုအစွမ်းရှိတဲ့ရဟန်းကိုတင်နှိပ်ဆက်နေတာအဲ့ဒီဆိုးရိုးတွေတင့်ဒီရောက်မလာဘူးလို့ထင်နေသလားအဲ့လိုတွေပြောတာနော်ဗြဟ္မာပြည်ထိတက်ပြီးတော့မြမာတွေရဲ့ကြားထဲမှာမြမာတွေတုံလှုပ်ချောက်ချားသွားအောင်လုံနိုင်စွမ်းရှိတဲ့နော်ငါလိုတာဝကတစ်ပါးကိုတင်နှိပ်ဆက်နေတာတင်မစင်းရဲဘူးလို့မြန်ထင်နေသလားအဲ့လိုတွေပြောတော့သူဘာပြောသေးတုံးဆိုတော့မီးဟာလူမိုက်ကိုလောင်မယ်လို့လုံလန့်ပြုတ်တယ်လို့မရှိပါဘူးတဲ့အဲ့ဒီလူမိုက်ကမီးကိုသွားထိလို့လောင်ရတာပါတဲ့ဘလောက်ကောင်းတော့နော်ဟိုတုန်းကစံကင်းဆရာတော်ကြီးဆိုတာရှိတယ်မန္တလေးမှာနော်ရွှေကျင်သာသနာပါအရာဝတီမြကြီးကသူ့အတူစီးနေတာပါကွယ်ဘဇုကမလာဆွဲပြီးတော့မနှစ်သက်ပါဘူးတဲ့ဟုတ်လားအကုသိုလ်ရည်စည်းကြောင်းနဲ့ဝင်တော့လည်းပဲဘာလို့ရတာတော့နေရတာပေါ့ဟုတ်လားဒါကြောင့်ဆင်းရဲကြတယ်ဆိုတာဘာလို့ဆင်းရဲကြတာတော့ကိုကိုတိုင်းမီးကိုသွားထိလို့ကိုကိုတိုင်းနစ်တက်တဲ့အရာတွေကိုဆင်းလို့ရေကကိုကိုလာပြီးတော့ဆွဲမနစ်ဘူးမီးကကိုကိုလာပြီးတော့လောင်ဖို့လုံးလမဆိုင်ဘူးဟုတ်လားဒါကြောင့်ဘုန်းဘုန်းတို့ကနစ်စီတဲ့ရည်သေးကိုမဆင်းမိဖို့လိုတာပေါ့။လောင်စီတဲ့မီးကိုမထိမိဖို့
လိုတာပေါ့ဒါရှင်မမောက်ကလံပြောတဲ့စကားလေးတွေဟုတ်လားဒါကြောင့်ဒီတင့်ရဲ့လုံရက်တွေဟာတင့်တွေကိုတော့ဆင်းရဲဒုက္ခအနေနဲ့တဖန်ပြန်ပြီးတော့မလာဘူးလို့မြန်တင့်ထင်းနေသလားမနတ်နော်မြတ်စွာဘုရားရဲ့အပေါ်မှာညှင်းစဲလိုတဲ့စိတ်ကိုမဖြစ်စေနဲ့အဲ့ဒီအလုတ်ကြီးကိုမင်းညင်းငွေတော့နော်တာဝကတွေရဲ့အပေါ်မှာနှိမ့်ဆက်တဲ့သဘောတဘာဝတွေအဲ့ဒီအလိုအာသာဆန္ဒတွေကိုမင်းပယ်ဖြောက်ပလိုက်တော့မအဲ့လိုတောင်ပြောတာနော်သူကမြတ်စွာဘုရားရဲ့အပေါ်မှာနှိမ့်ဆက်တာတွေဒီစိတ်တွေမရှိပါနဲ့နော်ဒါကြီးလုံနေရတာမင်းမပြင်းသေးဘူးလားမညင်းငွေသေးဘူးလားဟုတ်လားအဲ့လိုပြောလိုက်တဲ့အချိန်မှာမနတ်ကဩစိတ်မကောင်းဖြစ်တယ်ပေါ့အဲ့ဒါစိတ်မကောင်းဖြစ်တော့သူဘာဖြစ်သွားတယ်ဆိုတော့ကွယ်ပြောက်သွားတယ်တဲ့အဲ့ဒါလိုနီးနေအဲ့ဒီအကြောင်းအရာလေးကိုမှတ်တမ်းတင်ရင်းနဲ့နမရတေသနိယတုတ်တံကိုအဆုံးသတ်တာဟုတ်လားအဲ့တော့ဘုန်းဘုရားဒီတုတ်တံကိုဘယ်လိုရည်ရချက်နဲ့ပြောတာရောနော်လူလောကကြီးမှာလောကရန်တရားဆိုတာနော်အတွေ့အကြုံတွေဆိုတာကောင်းတဲ့သဘောအနေနဲ့လည်းတွေ့ရမယ်ရှိုးတဲ့သဘောအနေနဲ့လည်းတွေ့ရလိမ့်မယ်ဒါဘယ်သူမှရှောင်လို့မရဘူးဘုရားတောင်ရှောင်လို့မရအဲ့တော့ဘုန်းဘုရားတွေ့လာတဲ့အခြေအနေတွေကိုနော်အဆင်ပြေပြေရင်ဆိုင်နိုင်ဖို့အတွက်ကြိုးပမ်းအထောက်ကျဖို့ပဲရှိတာဟုတ်လားအဲ့တော့မကောင်းတဲ့လောကရန်နဲ့တွေ့လာတဲ့အခါမှာနော်ဒီသုတ်တံကိုခြေခံပြီးတော့ဘုန်းဘုန်းတို့ဘာနားလဲရမှာတော့ဗြဟ္မာဝိဟာရတရား၄ပါးကိုတို့အသုံးပြုမယ်ဆိုတဲ့နော်အမြင်ကလေးခံယူချက်ကလေးရှိရမယ်တကယ်လည်းပဲစူးစမ်းပြီးတော့ဗြဟ္မာဝိဟာရတရားကိုအားကိုးရဟုတ်လားအခြေအနေဇိုးတွေနဲ့တွေ့လာတဲ့အခါမှာဗြဟ္မာဝိဟာရတရား၄ပါးကဲတင်ရှင်ဖြစ်လိမ့်မယ်ဆိုတာကိုဘုန်းဘုန်းတို့သူ့အပေါ်မှာယုံကြည်ကိုးစားမှုရှိရမယ်ဟုတ်လားအခြေအနေကောင်းတွေနဲ့တွေ့လာတယ်လောကဒဏ်ကောင်းတွေနဲ့တွေ့လာတယ်ဆိုရင်ရောဘုန်းဘုန်းတို့ဘယ်လိုစဉ်းစားမှာလဲလေးမျိုးသောဘာဝနာတရားပါတယ်တော့အတုပယေအဟာရိပတိကူလတင်ညာယေတပ္ပလောကေနာဗိတတတင်ညာယေတပ္ပသင်္ခါရေတုအနိစ္စာနုပတိနောဟုတ်လားဒီတရားလေးမျိုးကိုဘုံဘုံတို့အာကိုပြီးနေရမယ်အဲ့တော့အကုန်ပြန်ပြီးတော့အနှစ်ချုပ်လိုက်မယ်ဆိုရင်မကောင်းတဲ့လောကဒဏ်နဲ့တွေ့ရင်ဗြဟ္မာဝိဟာရတရား၄ပါးကောင်းတဲ့လောကဒဏ်တရားနဲ့တွေ့ရင်ပညာလို့ဒီလိုဖြည့်ထွက်လာတယ်အတုပါဆိုတာလေခန္ဓာရဲ့တဘာဝအမှန်ကိုသိတဲ့ပညာတစ်မျိုးဟုတ်လားအဟာရိပရိကူလတင်ညာဆိုလေအာဟာရရဲ့အကြောင်းကိုအမှန်သိတဲ့ပညာပဲနော်တပ္ပလောကေအနာဘိတတတင်ညာဆိုတာလေဘာတော့လောကရဲ့အကြောင်းကိုအမှန်သိတဲ့ပညာပဲတပ္ပသင်္ခါရိတုအနိစ္စနုပတိနောဆိုတာလေဘာတော့သင်္ခါရတရားတို့ရဲ့သဘောအမှန်ကိုအမှန်တိုင်းသိတဲ့ပညာပဲဟုတ်လားအဲ့တော့ဘုန်းဘုန်းတို့ကဘာနဲ့ဘာကိုအာကုန်မလို့ချုပ်လိုက်မယ်ရှင်ဗြဟ္မာဝိဟာရနဲ့ပညာဒီလိုအဓိပ္ပာယ်ထွက်လာနော်ဒါကြောင့်မြမဝိဒတရား၄ပါးလက်ကင်ထပြီးတော့နော်ပညာတရားနဲ့ဘဝမှာနေထိုင်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းဘုန်းတို့ဆန္ဒပြုပြီးတော့ဒီကနေ့ကြိုးပမ်းအထောက်ကြရတဲ့ဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွမ်းသက်တည်းကြောင့်ဘုရားတပည့်တော်တို့ဒီမဉ္ဇဉ်ပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတည်း